နှစ်ရက်ဇန်နဝါရီ2023ခုနှစ်ကွမ်တမ်ဘုဒ္ဓစ် USA မှာကြီးမှုကျင်းပါတဲ့ဓမ္မသဘင်ပွဲတော်ကြီးမှာဦးဇင်တို့ပြီးခဲ့တဲ့နေုံလာပြီးနေရဦးဇင်တို့မဟောရသေးတဲ့ဒါတစ်နှစ်တစ်ကြိမ်ဦးဇင်နှစ်တိုင်းနှစ်တိုင်းအခုတရားဝဲတွေစကြတဲ့ခေါ်ပြီးခဲ့တဲ့တုတ်တန်ကြီးပါပဲဒီကနေ့ကသီလခန္ဓာဝကပါဠိတော်မှာလာတဲ့သာမင်ညအလှတုတ်တန်ဒေသနာတော်နာဘုထမမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ဒီတုတ်တန်ကြီးဟာတကယ်တမ်းအစတသမင်းကြီးသောတာပတိဘုဟုတရားမဲ့တုတ်တန်ကြီးပါပဲဒါပေမဲ့အခမဲတော်ဤပေါ်မှာသွားပြီးတော့ပြမလိုက်တဲ့အကုသိုလ်ကံကနှိမ့်ဆက်လို့သောတာပန်တီမသွားရှာတာဒီတုတ်တန်ကြီးကိုဦးဇင်တို့အကျဉ်းချုပ်ပြီးတော့တုတ်တန်ကြီးအိမတမရှင်းလျားပါတယ်နော်ဒီတုတ်တန်ကိုအကျဉ်းချုပ်ပြီးတရားတော်မှတုတ်တန်ရဲ့ဆိုလိုရင်းဒါဦးဇင်တို့ချုပ်ပြီးတော့ဟောပြပါမယ်ဒါမို့တရားနာယူတဲ့အခါမြတ်စွာဘုရားလည်းသာဓုကံမနတိကရောထနော်စိတ်ကိုရင်အောင်ထားပြီးတည်တည်ချာချာနားထောင်တရားဓမ္မတွေဆိုနာယူခဲ့တဲ့အထူးအဖြစ်မြတ်စွာဘုရားဟောတော်မူတဲ့တရားတော်တွေဒီတရားတော်တွေဟာအမတန်မှနာယူဖို့ရအကအမတန်ခက်ခဲပါတယ်အခွင့်အရေးရခဲ့ပါတယ်ဒီလိုသုတ်တန်တွေနာခွင့်ရနေတာလဲဒါဓမ္မတွေဦးဇင်းတို့အခုလို online တွေခက်တရားစားလာလို့ဟောဒါအခုလို့တရားတွေကိုမြတ်မပြတ်တပတ်တပတ်သုတ်တန်တပုတ်တပုတ်တာတာယူခွင့်ရကြတာเนาะအဲ့တော့ရသော်ဘုရားဟောတော်မူတဲ့တာမင်ညဖလာသုံးဆိုတာလွယ်လွယ်မှတ်ရင်ဘာလို့မှတ်မလဲယဟန်ပြုရခြင်းရဲ့အကျိုးတရားလို့မှတ်တာသူတော်ရှင်တွေလောက်ကြတဲ့ယဟန်ပြုတယ်ဆိုတာဘာကျိုးရှိလို့ပြုတာတုံးလို့ဇာတသမင်းမေးတဲ့အမေးကိုဒါတာမင်ညဖလာသုံးယဟန်ပြုရခြင်းအကျိုးအဲ့တော့ဒီသုတ်တန်ကဘလို့ဖြစ်ခဲ့လဲဆိုတော့ရသော်ဖျားတပည့်တန်ငါပေါင်း1250နဲ့ဇီဝကတရဲ့ဥယျာဉ်ကြီးထဲမှာတရင်သုံးပြီးနေတဲ့အချိန်အဲ့ဒီအချိန်မှာအစာတသမင်းကလည်းဘလို့ဖြစ်နေလဲဆိုတော့ရှင်ဒေဝဒနဲ့ပေါင်းမိပြီးတော့ရှင်ဒေဝဒကလူဘွားဆိုတာတက်တန်းတူတူလေးกว่าအဲ့တော့မင်းဖေဖို့တတ်မင်းကရှင်ပြန်လို့ငါကဖះကိုတတ်ပြီးငါဖះလို့မယ်လို့ရှင်ဒေဝဒကသွားပြီးစီယုံတယ်လူလောကသဘာဝအရာပေါ့တကိုယ်ရေအမင်းကြီးနဲ့စိတ်ထင်ကြီးကြတာဟိုကလည်းရှင်ဒေဝရကရသော်ဖျားတတ်မယ်လို့မကြံစီခင်အတိတော့မြေရှိုးမောပြန်နိုင်တဲ့အမင်းကြီးတွေရထားအမင်းကြီးတွေရထားပြီးတော့သွားပြီးတော့ပြထားတော့ဟိုကလည်းအထင်ကြီးတာအာကိုပဲတဲ့ပုဂ္ဂိုလ်ကြီးကတကယ်အမင်းကြီးတကိုယ်ရေရတဲ့ပုဂ္ဂိုလ်ကြီးဆိုပြီးတော့အထင်ကြီးတော့အဲ့ဒီကနေပြီးဇာတသမင်းနဲ့ရှင်ဒေဝရနဲ့ပေါင်းပြီးတော့အဲ့ဒီမှာမြတ်စွာဘုရားတပ်ဖြတ်ဖို့ကြံကြတယ်လေးသမားတွေလွတ်ကြဆင်းနေနဲ့လွတ်တိုက်နောက်ဆုံးတော့ဘလို့မမရတော့ရှင်တေဝရကြောင်တုံးနဲ့လှိမ့်ချကြောင်တုံးနဲ့လှိမ့်ချတော့လေမြတ်စွာဘုရားဘလို့မတတ်လို့မရတော့နောက်ဆုံးတော့ဘာလုပ်လဲဆိုတော့တန်ခါတင်းခွဲတဲ့ကံကြီးကိုလှုပ်ပြီးတော့သူကိုယ်နဲ့ဖះတက်စုလို့ကိုကြံတော့လာအဲ့ဒီကနေပြီးမကြခင်သေရတာပါပဲရေမြိုပြီးတော့အဲ့တော့ဇာတသမင်းကလည်းပဲသူ့ဖေကိုတာပြီးတော့ညတိုင်မှာဘယောင်ကတန်းဖြစ်တယ်အဲ့မပြောဘူးအဲ့လိုမပြောတော့တော်မုံလာပြီးနေညာကြီးမုံမတ်တွေခြံရံပြီးစီဝတ်လုပ်နေရင်လည်းလာကြီးကလည်းထိန်ထိန်ဝင်းပြီးတာလိုက်တာဘယ်လိုလာတာလဲညမှာငါတို့ဘယ်လိုပုံကိုယ်တွေထံသွားပြီးတော့စိတ်ကြရရင်ကောင်းမလို့မေးတော့အာတခါလဲ
သူရဲ့ဒီဘုမတ်တရားတိတ်တိတွေပိုးကွယ်တဲ့ဘုမတ်တရားလည်းသူတို့ဆရာကြီးကအသက်ရွယ်လည်းကြီးမြင့်ပြီးအာဘလို့ဂုံတရင်းနေနဲ့ကြောကြတယ်အဲ့ဒီဆရာကြီးထံသွားပါဆိုပြီးတော့ညွှန်ညတာပေါ့နော်အဲ့လိုညွှန်ညတဲ့အခါဇာတသားမြတ်တစ်ချက်မှဘာမှမပြောဒါလေးငြိမ်းနေတဲ့ဇီဝကကိုမေးတယ်ဇီဝကကဘာမှမပြောပါလားအဲ့ဒီကျမတရှင်မင်းသားတဲ့ရသော်ဘုရားရှင်ကိုရောမြတ်ကြီးဟာတန်ဃာတော်1250နဲ့အကျွန်ုပ်ရဲ့တေးရဲ့ဥယျာဉ်ကြီးထဲမှာတည်င်းသုံးနေပါတယ်အဲ့ဒီကြတော့မှအဲ့ဒါဆိုရင်အဲ့ဒီကိုသွားကြရအောင်ဆိုပြီးတော့စီစဉ်တော့တစ်ခါဆင်ပေါင်း900လောက်ဆင်ကောင်းရင်900လောက်မှာအမျိုးသမီး900လောက်ကိုသူကအမျိုးသားဖို့ဆိုနေဝခိုင်းပြီးတော့မှဆင်ကြီးနဲ့ပြင်ဆင်ပြီးသူကထွက်လာဘာလို့လဲသူအရန်ကြောက်သူ့ဖေကိုလောက်ကြံထားတော့သူ့လောက်ကြံပါလေမတော်မြော်လုံးပါလေအဲ့ဒါမျိုးသူအရာကိုစိုးရိမ်နှောနေတော့အဲ့ဒါနဲ့သွားကြတရားဥယျာဉ်ကြီးနာရောက်တော့လေယဟန်တန်က1250နေတယ်လဲပြောတယ်ဘာသာမလည်းမကြဲပါလားအသင်ဒီဝကငါမြန်လှည့်ပြပြီးခေါ်လာတာလားရှင်မင်းကြီးမလည်းပြပါဘူးကိုမရသော်ဖျားရှိပါတယ်အဲ့ဒီကျမဆင်ပေါ်နေဆင်ပြီးတော့ရသော်ဘုရားရှိတဲ့နေရာခြေကျင်သွားတာအရှင်မင်းကြီးတဲ့ရသော်ဘုရားရှိပါတယ်ဟိုမှာဘယ်မှာတော့ဟောအလဲခေါင်တိုင်းမှာကြောမိပြီးတော့အရှိရကိုမျက်နှာမူပြီးတော့တန်ခါပရိသတ်တွေခြံရံပြီးတော့အလဲခေါင်ကထိုင်နေတာဘုရားဘုရားရှင်ကိုရောမြတ်ကြီးပါပြောတော့အဲ့ဒါနဲ့တခါလဲတန်ဃာရီရဲ့ရှေ့မှာလည်းမြတ်စွာဘုရားထံဝင်ဖို့ရာလမ်းကတခါတည်းနေရာထားပြီးသားဆိုတော့အဲ့ဒီမှာတခါတည်းသွားတယ်အဲ့သွားပြီးတော့မြတ်စွာဘုရားရှေ့ရောက်ဘာစိတ်ကူးလိုက်လဲဆိုသူ့ရဲ့စိတ်ကူးတဲ့မှာအော်တန်ဃာရီစိတ်ငြိမ်လိုက်တာငါရဲ့သားဖြစ်တဲ့ဥရိယဘဒမင်းသားလေးလည်းဒီလိုလေးငြိမ်းအေးရင်ဘလောက်ကောင်းမလဲဆိုတဲ့စိတ်ကသူကဖြစ်သွားတယ်။အဲ့ဒီချိန်မှာမြတ်စွာဘုရားသင်္မင်းကြီးတဲ့တင့်ရဲ့သားထံစိတ်ရောက်နေပြီ။အဲ့ဒီမှာမှတ်ပါဗျာ။တန်ဃာတော်တွေကိုမြင်ရတာငြိမ်းအေးလိုက်တာဗျာ။နာခြေတံလည်းမပြဘူး၊ချောင်းဟန်တံလည်းမကြောက်ဘူး၊ငြိမ်းပြီးတော့တခါလဲ။ကြောက်စင်တို့ရုပ်လေးတွေချထားတယ်လို့တန်ဃာတော်ရှင်သူမြတ်တွေကတရားလေးတွေနဲ့ပဲသာသီးငြိမ်ပြီးနေနေတာအဲ့ဒါလေးကိုကြည်ပြီးတပည့်တော်သာလီလဲဒီလိုငြိမ်ကြီးရင်ကောင်းမှာပဲဆိုတဲ့စိတ်တွေတပည့်တော်ဖြစ်ပါတယ်ဗျာအဲ့ဒါနဲ့ရှင်ဘုရားတဲ့တပည့်တော်အရှင်ဘုရားထံမှာမေခွန်းလေးမေးမြန်းခွင့်ရှိရင်တပည့်တော်မေးခြင်းပါလေအရှင်ဘုရားလက်ခံနိုင်မလားအသင်မင်းသားမေးလို့ရမေးကိုမေးပါအဲ့ဒီအချိန်မှာအရှင်ဘုရားတဲ့တပည့်တော်တို့လူတွေမှာဆိုလို့ရှိရင်အတတ်ပညာတွေသင်ကြတယ်ဗျာလောကရဲ့အတတ်ပညာတွေစင်စည်းတတ်မြင်စည်းတတ်သိမ့်ပန်းတတ်ကဏ္ဍသိချာတတ်အတတ်ပညာမျိုးစုံကိုတပည့်တော်တို့သင်ယူကြရတယ်ဗျာအဲ့ဒီအတတ်ပညာတွေသင်ယူထားပြီးတော့တပည့်တော်တို့ငွေချင်းရေးကိုရှာနိုင်တယ်တဲ့ကိုယ့်ရဲ့မိသားစုသားမယားမိဘဆွေမျိုးတွေကိုကောင်းကောင်းမွန်မွန်စောင့်ရှောက်နိုင်တယ်ကျွေးမွေးနိုင်ပါတယ်နောက်ပြီးတော့တမန်တော်ဘုရားကောင်းစားရေးအတွက်ဆိုပြီးတော့ကောင်းမှုဒုတွေပြုလုပ်မယ်ဆိုလို့ရှိရင်လည်းတပည့်တော်တို့တတ်အပ်ထားတဲ့ပညာနဲ့ရှာဖွေထားတာတွေကိုလူတန်းထောက်ပံ့ပြီးတော့လောကကောင်းကျိုးတမလွန်ကောင်းကျိုးဆိုတဲ့အကျိုးတရားတွေအားလုံးကိုတပည့်တော်တို့အကုန်လုံးလုပ်လို့ရပါတယ်ဒါသည်တပည့်တော်တို့လက်တွေ့မြင်ရတဲ့ဘဝရဲ့အကျိုးတရားတွေပါလူသားတွေဘဝရဲ့ခုခေတ်ဆိုရင်ဆရာဝန်တက်အင်ဂျင်နီယာတက်နော်မျိုးစုံသောအတတ်ပညာတွေအခုခေတ်မှာလည်းသင်ကြဘာလို့လဲကိုယ့်ဘဝကိုတိုးတက်အောင်ကြည်ပွားအောင်လှုပ်ခြင်းလို့ကိုမိပါတွေကျွေးမွေးခြင်းလို့ကိုယ့်ရဲ့မိသားစုတွေချမ်းသာခြင်းလို့ဒီပညာတွေကိုအပတ်တကောက်စူးစမ်းပြီးတော့တကောက်တကဲကိုစူးစမ်းပြီးတော့ပင်ပန်းခံပြီးတော့
လို့ရတယ်တကယ်တတ်သွားတဲ့အခါကျတော့လေအလုံးပြည့်ပြည့်စုံစုံနေထိုင်ထိုင်နိုင်တယ်အဲ့တော့အရှင်ဘုရားတို့ထံမှာယဟန်ပြုလာတဲ့ယဟန်နေကတော့ဘာအကျိုးရှိပါတော့အဲ့ဒါလေးကိုမေးတာရသော်ဘုရားထံမှာယဟန်ပြုလာတဲ့ယဟန်တော်ဒီဘာအကျိုးတရားများရလို့ယဟန်ပြုလာလဲလောကအနေနဲ့ကြည့်လို့ချင်းတရားထက်ဘယ်သူမှလည်းမကျွေးနိုင်ဘယ်သူမှလည်းမဆောက်ရှောက်နိုင်တာမန်အဖင်ကြီးလောကအနေနဲ့တာမန်လူတွေနဲ့ကြည့်ဥစဉ်အိန္ဒိယမှာနေတော့ဟာအိုးစူပါစကရာဆိုမြန်မာပြည်ပြန်နေတဲ့ရက်ွက်လေးမှာဥစဉ်အိုက်ကြီးမှာအဲ့ဒီအိန္ဒိယတလုံးမှာပဲဥစဉ်လည်းသတင်းသုံးပြီးတော့ဒေါက်တာဘွဲ့ကျန်းသာဒီအဲ့မှာရေးတာဟုတ်ဘာတဲ့နေတော့ဘေးနာအိမ်ကမိသားစုတွေတရက်ကြတော့လာရင်းနဲ့စကားပြောရင်းနဲ့ဥဒေကြီးတနာလို့တဲ့ဘုန်းကြီးကတနာတာတဲ့ဘာဖြစ်လို့တော့ဆိုတော့အခုတော့ငယ်သေးတော့ဟုတ်တာပေါ့တဲ့ကြည်ရင်ဒုက္ခရောက်တော့မှာတဲ့ပြုစုမဲ့လူလည်းမရှိစောင့်ကြောက်မဲ့လူလည်းမရှိကိုကဆိုတော့လူတွေကြည်ကြည်တနာတာလူမျိုးရေးဒုက္ခအိမ်တော်ဒုက္ခအာစာရရှာရတဲ့ဒုက္ခဒုက္ခတွေတောင်းချောင်းချောင်းနဲ့ပင်လဲဝေးနေလို့လူတွေကြည်ကြည်ပြီးတရားသာဝေကရောက်ဆိုသူတို့ကဘုန်းကြီးကြည်ပြီးတနာလို့တဲ့ဒါလောကအပြင်ကိုအဲ့တော့မြတ်စွာဘုရားကိုအသာတသမင်းကလည်းအဲ့လိုပဲပြောတာအဲ့ဒါဘာအကျိုးများရှိလို့ယဟန်ပြုတာတော့တဲ့ယဟန်ပြုခြင်းအကျိုးတရားတွေရောရှိလို့လားမြတ်စွာဘုရားအဲ့ဒါဆိုတင့်ကိုပြန်မေးမယ်တင့်နှစ်သက်သလိုဖြစ်ပါတင့်ရထာမှာအင်မတန်မှကောင်းမြတ်တဲ့အလိုကျွေးတယောက်ရှိတယ်တဲ့တင်အေးရမထခင်သူကအေးရထမျက်နာလေးသစ်ဖို့လေးစီစဉ်ရတယ်။တင်အေးရဝင်ပြီးမှသူ့မှာအေးရတယ်။ခြေစုပ်လက်နဲ့လှုပ်ပေးရတယ်။တင့်ကိုပြုစုရတယ်စောင့်ရှောက်ရတယ်။အသိရဲ့မျက်နာလေးပေါ်မှာတော့မောမကြီးရဲ့အသိရဲ့အရေးချေလေးပဲကြည်ပြီးနေရတဲ့ပုဂ္ဂိုလ်တယောက်ကတနေ့ရောက်သူကစဉ်းစားတယ်။ရှင်ပြန်အစာတသက်တော့ကွာတကိုကြီးလိုက်တာ။ငါတော့သူအိပ်ပြီးမှအေးရသူမထခင်ငါမှကြောထရသူ့အတွက်အလုံးကျွဲလောက်ရသူ့အရေးချေကြည့်နေရတာသူတတ်ခံရမှာစိုးလို့မကြိုက်ရှင်းမြေစွာထတတ်တာလေအဲ့ဒါမျိုးတွေနေရတဲ့ဘဝငါ့ဘဝကြီးမလွတ်လပ်လိုက်တာတော်ပြီငါတော့အဲ့တော့ယဟန်ပြုတော်မယ်ဆိုပြီးတော့တဲ့အဲ့ဒီပုဂ္ဂိုလ်ကတခါတည်းပဲယဟန်ပြုလာပြီးတော့ယဟန်တရားနဲ့အညီအားထုတ်ပြီးတော့သီလသမာဓိပညာနဲ့နေရောတဲ့အဲ့ဒီယဟန်ပြုပြီးနေတဲ့အဲ့ဒီတဲ့ရဲ့အလုံကျွေးကိုတင်မင်းကြီးကတွေ့တဲ့အခါကျတော့လာငါသည်ပြန်လာပြီးတော့မင်းမျက်နှာရည်တဲ့ရည်ပြန်လို့ခြေစုပ်လက်နဲ့လှုပ်ပေးလို့ခိုင်းမာလာပါလုံးမာတော့အရှင်ဘုရားခိုင်းဖို့နေနေသာသာတပည့်တော်ဟာတော့မှပြန်ဆိုင်ရှစ်ခိုးရမှာပါဘုရားတခါကြီးတဲ့အဲ့ဒါလက်ရှိမျက်မှောက်ကာလရဲ့တာမန်လူတွေမရနိုင်တဲ့အခွင့်အရေးတစ်ခုပဲတင်ခဲ့တော့ရှင်မင်းရတော်မှာပြန်ပြီးထိုင်ရှိခိုးရတဲ့အခြေအနေအထိသူဆင့်ရောက်သွားတယ်ဒါတင်မဲလားဗျာဒါတင်မကပါဘူးနောက်လူတယောက်ကလေယာကိုင်းကျွန်းနေလောက်တယ်ဆက်ဖို့တော့တင်မင်းကြီးကိုဆက်တာရသူတို့မှာတော့တခါတည်းပင်ပင်ပန်းပန်းဆင်းဆင်းရဲရဲနဲ့ကြာရဖွေးရလောက်ရကမ်းရ။အော်ငါတို့ကတော့တနေ့တနေ့ရှာလိုက်ရတာ။ငါတို့ရှာလို့ရတဲ့ဟာဒီဆံဖို့တဖို့ကိုဘယင်ကြီးထံဆက်သရ။ဘယင်ကြီးကတော့တခါတည်းစည်းစိမ်အပြည့်နဲ့ခံစားပြီးတော့နေရ။ဒါကံနေကွာလို့အတိတ်ကံနေကွာလို့။အဲ့တော့သူ့လိုငါလည်းစည်းစိမ်ချမ်းသာတွေနဲ့နောက်ဘဝတွေကောင်းတဲ့ဘဝတွေပြန်ရဖို့ဆိုတာကတော့ဒီဘဝမှာဒါနတွေသီလတွေဘာဝနာတွေကိုအမြတ်ဆုံးလုပ်မှာပဲဆိုပြီးတော့အဲ့ဒီပုဂ္ဂိုလ်ကလည်းတခါတည်းသင်္ကန်းဝတ်လာမယ်တဲ့သင်္ကန်းဝတ်လာတဲ့အခါကျတော့အဲ့ဒီမှာဆက်ဖို့တဖို့အခွန်ဆောင်ရင်းတွေလည်းမလုပ်တော့အဲ့ဒီတော့သင်္ကန်းအဲ့ဒီပုဂ္ဂိုလ်ကိုခေါ်ပြီးတော့မင်းအလုပ်ပြန်လုပ်ငါ့ထံမှာဆက်ဖို့တဖို့ပြန်ပြီးတော့အခွန်ဘဏ္ဍာကိုဆောင်မင်းပြန်ပြီးလုပ်ပေးလို့အတင်မင်းကြီးကပြောမှလာဘာလို့မှတော့အော်အဲ့လိုပုံကိုလေတပည့်တော်တို့ပြန်ခိုင်းဖို့နေနေသာသာတပည့်တော်တို့ကရှ िख ိုးရမယ်ဦးချရမယ်
စွာသင်္ကန်းကြောင့်စေပျက်စီးလေပါလိုအပ်ရာမိန့်တော်မူပါဗျာဆိုပြီးတော့တပည့်တော်တို့ကထောက်ပံ့ရပါပါဗျာအဲ့ဒါလေသာသနာတော်ရဲ့ဝင်ခြင်းရဲ့အကျိုးတရားပဲဒီထက်မြင့်မြတ်တဲ့အကျိုးတရားတွေရှိပါသေးလားရှိပါသေးတယ်အမျိုးကောင်းသားတယောက်ဟာအခုပြောသလိုပဲတထဲတရားပဲဖြစ်ဖြစ်တကြွတရားပဲဖြစ်ဖြစ်ဆင်းရဲသားတရားပဲဖြစ်ဖြစ်အမျိုးလေးပါးတည်းကနေပြီးတော့တဝုတယောက်သောပုဂ္ဂိုလ်ဟာသာသနာပေါ်ဝင်မယ်ငါတို့လူဘဝကြီးဆိုတာကုသိုလ်ရဖို့အင်မတန်မှခဲယဉ်ပါလားတနေ့တနေ့ပြောနေရတာလည်းအကုသိုလ်နဲ့ဆက်ဆက်နေတာလေကြီးပဲစကားလေးပြောတယ်အာရွာအကြောင်းရအကြောင်းနိုင်ငံရဲ့အကြောင်းလူမှုရဲ့အကြောင်းဒီအကြောင်းနဲ့ပဲနဲ့အချိန်ကုန်နေတာပြောနေတဲ့စကားတွေထဲမှာကုသိုလ်တရားနဲ့ဆက်ဆက်တာဆိုလဲအင်မတန်မှနဲတယ်လုံနေရတဲ့အလုပ်တရားနဲ့သာကျွေးမှုမရကျွေးမှုယောက်ျားအတွက်အဲဆွေးအတွက်မျိုးအတွက်ဒါတွေပဲတနေ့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 စားရတော့လဲဒီသမင်းဒီဟင်းအာမထူတာမဟုတ်ဟုတ်တယ်မဟုတ်လားရှာလိုက်ရတာနားရသလားဆိုမနားရဘူးတနေ့တနေ့ပင်ပန်းလိုက်ကြပင်ပန်းလိုက်ကြဒါလောက်ပင်ပန်းခံပြီးတော့တနေ့တနေ့ရှာကြဖွေကြလုံးကြရင်းတဲ့ဒေါသတွေကလည်းပါတယ်သောကတွေကလည်းပါတယ်ကြိုက်ရင်လောဘတွေကဖြစ်လိုက်မကြိုက်တာတွေတွေ့တော့ဒေါသတွေဖြစ်လိုက်ဒါအတွက်ဆိုရင်ရသမိအတွက်ဆိုရင်ရဘဝကြီးမှာပူလောင်လိုက်တာငါတို့ရတဲ့ဘဝကြီးကပူလောင်လိုက်တာပူလောင်လိုက်တာဒီလိုအေးချမ်းတဲ့ဘဝမျိုးကိုငါတို့နေရရင်တော့ကောင်းပါပဲလို့နှလုံးသွင်းပြီးတော့ယဟန်ဘဝဆိုတာနေတတ်လို့ရှိရင်ကုသိုလ်တရားတွေကြီးပဲမနဲ့မိုးလေးကနေမိုးချုပ်အခုအားလုံးရှိတရားနဲ့ပြောမှုတဲ့ယဟန်တွေအတွက်ဒါပဲကကိုတရားလေးထိုင်လိုက်ဂုဏ်တော်လေးပွားလိုက်မေတ္တာလေးပို့လိုက်ကကိုအင်မတန်အေးချမ်းတယ်အင်မတန်ငြိမ်းချမ်းတယ်နေတိုင်းရပြောတာနော်မနေတိုင်းတော့မငြိမ်းချမ်းဘူးပေါ့နေတတ်တဲ့ပုံပေါ်တွေအတွက်ကဘာမှလည်းလိုချင်လောဘလည်းမရှိဘူးတဝန်တစ်ခါဝပြီးတာကိုယ့်ရဲ့အကျင့်သဒ္ဓနာလေးနဲ့ကိုယ့်အနေကိုနေနော်ဘာမှဒုက္ခဒုက္ခလည်းမများဘူးဦးဇင်းတို့ဆိုခုဟောကွာကိုမနဲ့အာယုံကြောင်းပါဆိုနှစ်ပါးကြည့်တာဖုံးတော်ပုံပေးဘူးသူကသူဆုံးတကဆုံးမတွေလာကဲ့ရင်အားနာလို့တော့ပုံပေးတာကြံတဲ့ချိန်ဆိုနေဆုံးလေးတစ်ထပ်ဆိုပြီးပြီမနမိုးလင်းကြဲကိုကနဲ့ကိုအဲ့ရနိုးရာနဲ့တပြိုင်နဲ့တည်းကိုကကိုဂုံတော်လေးပွားမေတ္တာလေးပို့တရားလေးထိုင်ဘလောက်အေးချမ်းနေစုံလေးစားပြီးတရားဟောစရာကြီးဟောကြံတဲ့အချိန်ကိုကကိုဂုံတော်ပွားမေတ္တာပို့တရားထိုင်ဟောဒါနေထတဲ့ပုဂ္ဂိုလ်တွေဆရာတော်ကြီးတွေသမတော်ကြီးတွေဆိုတနေ့ကုန်တရားလေးနဲ့နေကြတာဘလောက်ငြိမ်းချမ်းအဲ့တော့ယဟန်ဘုရားဆိုတာကုသိုလ်တွေကြီးပဲနေတတ်ရင်ယုဒယအဲ့တော့ငါဟာကုသိုလ်တရားကိုရအောင်ယဟန်ပြုတော်မယ်ဆိုပြီးတော့အမျိုးကောင်းသားတယောက်ကယဟန်ပြုတယ်ယဟန်ပြုလာတဲ့အခါကျတော့ဟုတ်ပြီငါတို့ယဟန်ဘဝဆိုတာလူနဲ့မတူဘူးလူတွေလိုပြောကျင်တိုင်းပြောလုံးချင်တိုင်းလုံးအဲ့လိုနေလို့မရဘူးစားကျင်တိုင်းလည်းစားလို့မရဘူးအေးလို့ရင်အပူရတယ်အပူလို့ရင်အေးရတယ်အရာအားလုံးကိုငါတို့သိခံရမယ်ဖရားရဲ့အဆုံးအမတွေငါတို့လိုက်နာရမယ်ငါတို့ဟာဣန္ဒြေ6ပါးတကား6ပါးတွေငါကြိုးစားပြီးထိရမယ်ဆိုပြီးတော့အဲ့ဒီပုဂ္ဂိုလ်ဟာတဲ့သူဟာယဟန်ပေါင်တက်လာပြီးတော့အဲ့ဒီမှာသူကကိုကျင်တရားကောင်းအောင်ဆောင်ထိမ့်မယ်ယဟန်ဘုရားရောက်လာပြီးကိုကျင်တရားကောင်းအောင်ဆောင်ထိမ့်မယ်အဲ့ဒီပုဂ္ဂိုလ်ဟာတဲ့နော်ဆူလာသီလမေတိမသီလမဟာသီလဆိုတဲ့အဆင့်သီလအဆင့်3ဆင့်ကိုတို့ကလုံးချောင်းအောင်ထိမ့်ပါလေဘလို့သီလတွေလဲဆိုတော့ສຸລະသီလဆိုတာကတော့ဥစဉ်တော့အများကြီးပဲဟိုမှာဟောတာပေါ့တော့ဒါအချင်းချုပ်ပြောရရင်တော့မလိမ်မှုမညာဘူးမတတ်ဘူးသူများတွေမညင်သေးဘူးသူများတွေညင်သေးဖို့ရတဲ့ဒုတ်တွေဓာတ်တွေလှမ်းနေတဏှတ်တွေကင်ညင်းဆောင်ညင်းဓာတ်တွေဘယ်တော့မှမလုံဘူးသူများပေါ်မှာနော်ဆယ်ရဲ့ချင်းတိုင်းခွာချင်းဘယ်တော့မှမလုံဘူးသူများပစ္စည်းတွေဘယ်တော့မှမခေါ်ဘူးမလိမ်ဘူးမညာဘူးသူတော်ဘာပစ္စည်းမှန်သိလို့ရှိရင်လက်ဖျားနဲ့တော့မတော်ဘူးစိတ်နဲ့တော့မပြမဘူးအော်ဒါသူများပိုင်တဲ့ပစ္စည်းဒီသူများပိုင်တဲ့ပစ္စည်းကိုငါယူလို့မကောင်းဘူး
ဆိုတဲ့စိတ်ကိုသူကအမြဲတမ်းမွေးထားတယ်။သူတို့ဘာသားများတွေကျူးလွန်ခြင်းစောကားခြင်းမဖြစ်အောင်လဲစောင့်ထိန်နေအမြဲမပြတ်ကြမ်းတမ်းတဲ့စကားမပြောဘူး။ယုံရင်တဲ့စကားတွေမပြောဘူး။တိတ်ဖြစ်တဲ့စကားတွေမပြောဘူး။မလိမ်ဘူးမညာဘူး။အမှန်တရားပေါ်မှာတည်ပြီးတော့သူကနေတယ်။မူရစေတတ်တဲ့ဒိဋ္ဌိရဲ့အဲဘိမြင်ကတော့လောသားအယက်ဆိုတော့ဒါတွေအကုန်လုံးကိုရှောင်ချတယ်။အဲ့လိုနဲ့ရှောင်ချပြီးတော့သူကသူ့ရဲ့သီလလေးနဲ့သူကနေတယ်တဲ့အပြစ်တွေကင်းစင်အောင်နေတယ်။အဲ့ဒီကနေမှာမေသီမသီလရတယ်။မေသီမသီလဆိုတာကတော့အကျဉ်းချုပ်ပြောရရင်တော့ဥဒ္ဒေဖဲရိုက်ခြင်းကြက်တိုက်ခြင်းလောင်စာလုပ်ခြင်းလက်ဝဲလက်ပန်းတွေကြည့်ခြင်းနော်အာဓာမျိုးတွေဇပ်ပွဲသဘင်တွေကြည့်တဲ့လက်ဝဲလက်ပန်းတွေအထိုးတာတွေနော်အဲ့ဒါမျိုးကဘာရရမှာဖြစ်ပေါ်နေတဲ့အရာတွေဓာမျိုးတွေကိုမကြည့်ဘူးတဲ့အဲ့ဒါတွေကိုမကြည့်တော့ဘဲနဲ့ကိုယ့်ရဲ့စိတ်ကလေးကိုထိပြီးတော့အဲ့ဒီအာယုန်တွေကနေဖြတ်ပြီးနေတာ။နော်ဒါမေသီမသီလမဟာသီလကြတော့ဘာတွေလဲဆိုတော့ဘေးရင်ဟောခြင်းဓာတ်ရိုက်ဓာတ်ဆင်းလုပ်ခြင်းအာတခါတည်းပဲအခုပြောသလိုဟိုဘေးရင်ဟောဓာတ်ရိုက်ဓာတ်ဆင်းအတိတ်နာဂတ်တွေကိုတခါတည်းကြိုတင်ပြီးဟောတယ်ပြောတယ်အဲ့ဒီကနေငွေရှာကြနော်တခါတည်းငွေရှာကြတော့အဲ့ဒါတွေကယဟန်နေရဲ့တမ္မာအာဒီဝမဟုတ်တော့ယဟန်ရတမအာဒီဝအလုံးဆိုတာကတခါတကမတွေကစေတနာနဲ့ဆွမ်းခံသွားရမယ်သူတို့စေတနာနဲ့တစွန်တရားမှသူတို့လောင်းလူတာလေးကိုကိုကဖုံးပေးပြီးရောင်ရဲရတယ်တင်းတင်းရတယ်ဒီထက်ဘုံကံကြီးလို့တခါတကမတွေကမိမိရဲ့အကြောင်းမှလာလူပဲတန်းတယ်ဆိုရင်လည်းပဲအဲ့ဒီလူတန်းတာတွေပေါ်မှာပဲမေတ္တာလေးပို့ပြီးတော့ဖုံးပေးရအာသူတို့အတွက်ငါအစီကံတော့လုပ်ပေးလိုက်ဦးမယ်ဟဲ့အားတရားကမာတွေကိုငါဘလို့လဲသူဟာလေးကူညီပေးလိုက်ရင်တော့သူတို့ကငါပေါ်မှာကြီးညိုကြမှာအဲ့ဒီလိုကြီးညိုအောင်လုပ်ပြီးတော့နောင်ပေးခြင်း၊ကမ်းခြင်း၊တည်တည်ပေးခြင်း၊ပန်းပေးခြင်းအဲ့ဒါမျိုးတွေဆိုယဟန်တော်ဒီဘာလို့ရလဲဆိုရင်တစ်ချိန်ဆုံးမရပါဘူး။တရားကမာတွေတည်စီတွေပေးတယ်၊ပန်းတွေပေးတယ်၊လက်ဆောင်တွေပေးတယ်အဲ့ဒါမျိုးပေးတဲ့ယဟန်ကိုအရှင်ဘုရားတရားကမာတွေရဲ့တရာတရားမဖြည့်စည်းပါနဲ့သူတို့ရဲ့တရားနဲ့လှူတာကိုပဲအရှင်ဘုရားလက်ခံပါအရှင်ဘုရားသစ္စည်းပေးခြင်းပန်းပေးခြင်းလို့ရင်အရှင်ဘုရားအပေါ်မှာတရာတရားအစ်စ်မှမဟုတ်တော့ပဲနဲ့ဟဲ့ဒီဘုန်းကြီးကငါဆွေမျိုးဟဲ့သူကငါဘလို့ပေးတယ်ဟဲ့ကန်းတယ်ဟဲ့ဆိုပြီးတော့တရားဓမ္မတွေရဲ့တရားတွေပျက်စီးကုန်ပါလိမ့်မယ်အဲ့လိုတရားတွေပျက်စီးသွားရင်ကုသိုလ်တရားတွေဆုပ်ယုပ်ကုန်လိမ့်မယ်အရှင်ဘုရားမလုပ်ပါနဲ့တကြိမ်ဆုံးမတန်ခါကနှစ်ကြိမ်ဆုံးမသုံးကြိမ်မှမရရင်အဲ့ဒီတန်ခါကြောင်းတိုက်ကနှစ်ထုတ်ပြရမယ်ဒါလေးရလေအရေးပါလို့ထက်ထက်ပြောတာနော်ဦးဇင်းခဏခဏအဲဒီမှာအဲ့ဒါလေးရ၆တန်တွေကြားကြရနော်အဲဦးဇင်းအတိဓမ္မကြီးတယောက်ကပြောတယ်တို့ဘုန်းကြီးကတော့ဘာမှလည်းမပေးဘူးပေးဘူးဦးဇင်းကတော့ဒီတိုင်းဘာကြောင့်မပေးတာလဲဓမ္မကြီးခုဦးဇင်းလှူတာကိုတကမာကြီးတိန်နေဖရာကြီးကြောင်းနေတိန်ထောင်တဲ့ချိန်လှူတာအဲ့ဒီတကမာကြီးဦးစင်းကိုလှူတဲ့အလှူတွေကဦးစင်းပေးလို့ကမ်းလို့လှူတာလားတကမာကြီးရဲ့တရာနဲ့လှူတာလားတပည့်တော်တရာနဲ့လှူတာပါဗျာအဲ့ဒီတရာအစ်စ်ကိုပဲလိုချင်တာအဲဦးစင်းမိသားငါတို့လက်ဆောင်နဲ့ပေးလို့ငါတို့ဒလုံးလုံးလို့လှူတာမျိုးမလိုချင်ဘူးအဲ့ဒါကြောင့်မို့ဦးစင်းတို့ကရှင်းရှင်းပဲအေးအေးပဲနေတယ်တရားဓမ္မပဲပေးတရားကိုပဲအားထုတ်ကြတရားကိုယူရတာဒါဖရာနှစ်သက်ဆုံးအလုံးဆိုဒါကိုတလောတော့မှအဲ့ဒီတုတ်တန်လေးကိုဓမ္မကြီးအဲ့ဒါရှင်းပြရဘူးတယ်နော်ဘာလို့လဲဆိုတော့တချို့ကဒါမျိုးလေးတွေလောက်ကြတဲ့အခါကျတော့အဲ့လိုလောက်တဲ့ဘုန်းကြီးမှငါဘုန်းကြီးလို့ဖြစ်ကုန်ကြတယ်တကယ်တမ်းတော့အဲ့ဒါမူရင်းတရားဓမ္မရဲ့တရားတရားတွေလုံးဝအဲ့ဒါပျက်စီးသွားနော်တန်ခါကြီးညိုလို့မဟုတ်တော့ပုပ်ကိုအရာဖြစ်သွားပုပ်ကိုအရာမှလည်းပဲအဲ့ဒီလိုတခါတည်းလက်လာဘောလိုချင်လို့လောက်တဲ့ဟာဒီပေါ်မှာဆိုတော့အကျိုးပေးတွေကနဲကိုအခုဦးဇင်းတော်ကဒါလှူကြတယ်တန်းကြတယ်လှူကြပြီဆိုရင်ဒါတန်ခါတွေမှန်ပြီးတော့လှူဒန်းခိုင်းတာကုစုတရားတွေကြီးကြီးမြတ်မြတ်ရခြင်းရမို့မြတ်စွာဘုရားသာသနာတော်တွင်မှာအာလူတွေအတွက်တခါတည်းကံဆိုးအောင်ကံကောင်းအောင်ကံနှိမ့်နာ
အာဘလို့ညာလို့ဆိုပြီးတော့တခါတည်းဘေးရင်နေဟောပေးတိုင်ရဒဆင်းနေလောက်ပေးကူညီပေးတခါတည်းကိုယ်ပေါ်ကြီးညိုအောင်ပေးဟာကန့်ဟာအဲ့ဒီလိုနဲ့ရလာတဲ့ပစ္စည်းလေးပါးသည်လုံးဝမှမစင်ကြယ်ပါအဲ့ဒါတွေကအစိတ်စားနေရတယ်လို့ပဲတနေ့တနေ့တော့နောက်ပြီးတော့ဇန်နေမတ်တွေပိုးတွေမရဘဲနဲ့ရပါတယ်လို့ပြောကြခြင်းတခါတကမတွေအပေါ်မှာလိန်ခြင်းညာခြင်းတခါတဲ့အချင်းကြီးအောင်လုံခြင်းအဲ့ဒီလိုလုံတဲ့အလုံမျိုးတွေဒါအကုန်လုံးဦးရဲ့ခြုံပြောတာတော့ဥမာတောက်တိုင်တောင်မှအများကြီးရှင်းပြတာနော်အများကြီးရှင်းပြတာအဲ့တော့တခါတကမတွေရဲ့အပေါ်မှာငွေကြေးလက်လာပါအဲ့ဒါတွေရဖို့ရအတွက်ထင်ကြီးအောင်တို့ကလည်းမတ်ဒီဖိုလီဘူနေရှောက်ပြောလူထင်ကြီးအောင်ပြောအဲ့ဒီလိုနဲ့မျိုးစုံသောအသက်မွေးဝမ်းကြောင်းရှာဖွေနည်းအားလုံးကိုအကုန်လုံးယတ္တံပြီးတော့မှအဲ့ဒီယဟန်ဟာစင်ကြယ်တဲ့သီလနဲ့နေရမယ်အဲ့ဒီစင်ကြယ်တဲ့သီလနဲ့နေလိုက်တဲ့ယဟန်မှာလောကမှာဘယ်ဘေးညာမှမရှိတော့ဘူးချက်သားတို့ဘာလို့လဲဆိုတော့သူ့ရဲ့ဘဝနေသည်ဟာခေါ်လည်းမခေါ်ဘူးလိမ်လည်းမလည်ဘူးညာလည်းမညာဘူးခေါင်းလည်းမတိုင်ဘူးသူတို့ကအပြစ်လည်းမပြောဘူးသူတို့ကဘာညာဘာမှဝေဖန်ခြင်းကဲခြင်းဘာမှလည်းမလုပ်တော့ဘူးကဲကိုကနဲ့ကိုပဲသူ့ရဲ့သီလလေးနဲ့ပဲသူကသူနေပြီးသူတရားလေးနဲ့သူပဲနေလိုက်တော့တဲ့ပုံကိုကြတော့ဘာမှဘေးရမရှိတော့အခုဘေးရရနေဖြစ်ရတယ်ဆိုတော့ကိုယ့်ရဲ့မခံညာသိတဲ့ကိုယ့်ရဲ့အဲဒေါသတွေမထိနိုင်ကြတဲ့အခါကျတော့ပြောဟာဆိုဟာလှုပ်ဟာအဲ့ဒီကာယကံမှုဝစီကံမှုမနောကံမှုတွေကြောင့်မို့ဘေးတွေဖြစ်ကြတယ်ယံတွေဖြစ်ကြတယ်အန္တရာယ်တွေဖြစ်ကြအခုလိုမြတ်စွာဘုရားရဲ့အဲသုလသီလမေတ္တိမသီလမဟာသီလဆိုတဲ့အစဉ်၃ဆင့်တဲ့သီလတွေမှာစင်စင်ကြယ်ကြယ်လေးပဲကိုယ့်အနာကိုတရားဓမ္မတွေလှူဒါန်းတာလေးနဲ့တင့်တယ်ပြီးရောင်ရဲပြီးတော့သင်္ကန်းအတွက်မရှိဘာပူစရာလိုလဲသုတ်တန်ဒသသင်္ကန်းဝအဲ့ဒါမျိုးတွေပေါ်နေတာပဲအဝတ်ထည်တွေဒါမျိုးတွေကိုချုပ်ဝတ်ပြီးတော့တခါတည်းနေအဲဆုံးခံစားရရချင်းရင်တခါတည်းဆုံးလဲခံစားဘုသူမြတ်နာမှလည်းထောက်ဆရာမလို့သူ့အတူတရာလေးကြည်ပြူစွာနဲ့လှူလိုက်တာလေးမေတ္တာလေးပို့လူခံကွက်ကိုဆုံးလဲဖုံးပေးဒါတခါတကမတွေနဲ့ဒီရောရောတယုံယုံနေရတယ်ဆိုတာတကယ်တမ်းတော့အင်မတန်ဒုက္ခများတခါတကမတွေအလိုလိုက်ပေးရတဲ့အကြိုက်ဆောင်ပေးရသေးတယ်ဒါမျိုးအကြိုက်ဆောင်အလိုမလိုက်ဘူးဆိုတာနဲ့အာတခါတည်းပြဿနာတွေကဖြစ်ရအလိုက်ထိုက်နေရတာမနေတတ်ရင်ဒုက္ခတွေများတာ။ကျောင်းမမြတ်စွာဘုရားဟောတော်မူခဲ့တဲ့နေစနစ်အတိုင်းလေးဒါเนาะကျောင်းမရှိသစ်ပင်ရင်နေမဟဲဆောမရှိကွက်ကိုခန်းစားမယ်။သင်္ကန်းမရှိပတ်စီကိုသင်္ကန်းဝတ်ပြီးတော့နေမယ်။ဆဲမရှိရင်ဟိုမှာနွားကျင်ငယ်ရေတို့ဒါမျိုးတွေဦးဇင်းတို့ငယ်ငယ်တော့ဆိုတော့တောက်ရတယ်အဲ့ဒါမျိုးတွေเนาะဇီဝစီတို့ဖန်ကားစီတို့တက်စိန်ထားတယ်။တရားတွေတနေကုန်တရားတွေထိုင်ကျမ်းမာရေးတွေမကောင်းဘူးဆိုရင်အဲ့ဒါမျိုးတွေတောက်ရတယ်လွားကျင်ငယ်အစာလို့ဆိုအန်းလောင်ထွက်တယ်နော်လွားကျင်ငယ်ရေတွေအနတ်နေရာမခံနိုင်ဘူးနောက်ပိုင်းကျတော့ကျန်းမာရေးရကောင်းတယ်ဒီဟာလေးတွေအဲ့ဒါတရားတွေထိုင်အိုင်အထိုင်နာတွေကများအဲ့ဒါမျိုးဖြစ်တဲ့အခါတွေကျတော့ဘာလို့ရလဲဇီဝစီဖန်ကားစီတွေနဲ့အလွားသင်းနဲ့စိန်ထားပြီးတော့ဒါဖျားပေးတဲ့မဟာဩဒရာဆေတော်မြတ်ကြီးတွေဆိုပြီးတော့အဲ့ဒါသုံးဆောင်ရနော်အဲ့လိုနဲ့ဘဝနဲ့နေမယ်ဆိုလို့ချင်းဘာမှပူစရာလည်းမလိုဘူးအခုပူလောင်နေကြတယ်ယဟန်ဘုရားရောက်ပြီးမအေးချမ်းမှုဆိုတာလေအဲ့ဒီလိုချင်မှုတွေတမတ်မှုတွေဟိုကားလိုချင်냐ဟိုတိုက်လိုချင်냐ဟိုဘုံကြီးချင်냐ဒီဘုံကြီးချင်냐နဲ့အဲ့ဒီပြဿနာတွေကြောင့်နောက်ဆုံးတော့ဘုံမကြီးကြီးအောင်ဟိုလိုကြံရဒီလိုကြံရနဲ့ဆင်းရဲဒုက္ခကဖြစ်ကုန်တာနာမည်တွေပြတ်ကြဂုံတရင်တွေပြတ်ကြဖြစ်တာဒီကိစ္စကတော့ဖျားပေးတော်မူတဲ့ဤလေအတိုင်းနေလို့ချင်းအင်မတန်မှအေးချမ်းတယ်တဲ့ကျောင်းမြတ်စွာဘုရားအဲ့ဒီသီလလေးတွေနဲ့လုံလုံချုံချုံလေးတွေနေလိုက်ပြီဆိုရင်သင်္ချက်သားတို့မှာဘေးလည်းမရှိတော့ဘူးညာလည်းမရှိတော့ပါဘူးတဲ့ဒါကသီလကိုလုံချုံစွာစောင့်ထိန်လိုက်သည့်အတွက်ဒီယဟန်တော်ရဲ့ရရှိတဲ့အကျိုးပဲအသင်မင်းကြီးလောကထဲမှာနေပြီးတော့ဒီယဟန်တော်ဟာဘာမှပူလောင်စရာမရှိတော့ပါဘူးတဲ့မြင့်မြတ်တဲ့ယဟန်ဘုရားမှာတောင်းဝန်တခါလေးကိုပြတ်တယုံမဲ့သုံးဆောင်မိဝဲပြီးတော့သူ့ရဲ့ဘဝလေးကိုအေးချမ်းချမ်းနဲ့နေနိုင်တယ်။အဲ့ဒီကနေပြီးတော့ယဟန်တော်ဟာအော်ဣန္ဒြေ၆ပါးတကား၆ပေါက်မလုံလို့ရှိရင်ငါတို့မှာအဘိဓါဒေါမနတာတွေဖြစ်တယ်။မျက်စိနဲ့အဆင်းနဲ့တိုက်တယ်။မြင်တာတွေကိုလိုက်ပြီးတော့ကြည်နေလို့ရှိရင်ကြိုက်ရင်လောဘမကြိုက်ရင်ဒေါသတွေဖြစ်ရလိမ့်မယ်။
ကြာရာတွေပေါ်မှာနာနာတွေပေါ်မှာစာရာတွေပေါ်မှာတွေ့ရာတွေပေါ်မှာထိရာတွေပေါ်မှာအာယုံ၆ပါးတကား၆ပေါက်တွေ့တိုင်းတွေ့တိုင်းမှာမျက်စိတကားကိုငါမဆောင်ရှောက်ရင်လောဘတွေဝင်ခံရမယ်ဒေါသတွေဝင်ခံရမယ်မောဟတွေဝင်ခံရမယ်နာတကားရှားတကားကိုတကားအော်ဒီအာယုံ၆ပါးတကား၆ပေါက်ကိုလုံအောင်ငါထိန်းတော့မယ်လို့အဲ့ဒီယဟန်ဟာအင်းတရေ၆ပါးတကား၆ပေါက်ကိုလုံချောစွာထိမ့်မယ်စားတဲ့အစာအသောက်ကိုလည်းပဲဘောဓနာမတ်တင်ညွတ်တာတဲ့တိုင်ဟာတကယ်အာထုတဲ့ပုဂ္ဂိုလ်ကစားကျင်တော့စားလို့မရများများစားလိုက်တာနဲ့တပြိုင်တည်းတခါတဲ့လူကဘာဖြစ်လဲငိုက်လာငိုက်လာတာနော်ဦးဇင်းတို့တရားအာထုတဲ့အချိန်မှာအယံသိတာအာနေစောဆောင်းလေးများနည်းနည်းများလိုက်ပြီးဟဲ့ဆိုရင်အဆောစားပြီးတဲ့အချိန်နေဆိုရင်မရဘူးတရားမှရင်းတဲ့ကိုငိုက်ငိုက်ကြသမင်းနေခင်းနေအစီတွေရက်လာတဲ့အခါကျတော့ငိုက်ကြီးချင်းဆိုတော့ပြက်လာတယ်နော်အဲ့ဒါကြောင့်မို့ငိုက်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 ပြီးတော့ကြတယ်တဲ့အဲ့ဒါကြောင့်မို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကယဟန်တော်တွေကိုအစာအသောက်ကိုလည်းအတိုင်းချင်းနဲ့စားပါတဲ့ကိုစားတဲ့ဆွန်လေးရဲ့တစ်နှစ်တစ်လုံးလောက်တစ်လုံးလောက်ချော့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 ပြီးလေ့ကျင့်ရင်လေတရားထုတ်တဲ့အခါကျတော့ပိုကောင်းတယ်ကိုယ်တာမန်နေတော့တစ်မျိုးပေါ့နော်အေးတကယ်တရားအလုပ်ကိုလုပ်ပြီဆိုတဲ့အခါကျတော့အတိုင်းချီလေးနဲ့အဲ့လိုစားဦးဇင်းတို့ငယ်ငယ်တုန်းကဆိုရင်တော့ဟိုဘလူတွေလောက်ရလဲဆိုတော့အဲ့ဒါဆွန်လောက်ကိုတနေ့ကိုတစ်လုံးချင်းလျှော့ရတယ်ချော်ပြီးတော့မှအဲ့ဒီမှာဆွန်လောက်လေးနောက်ဆုံး၅လောက်စားလောက်လေးခြံထားတယ်တပိတ်ထဲမှာအဲ့ကျန်တဲ့ဆွန်လေးကလုံးစလုံးနဲ့ထည့်ပေးလိုက်ပြီးတော့ဆွန်လောက်လေး၅လောက်စားလောက်လေးခြံပြီးတော့မှအဲ့ဒါလေးကိုရေလေးနဲ့ဖြန်းနဲ့ပြီးတော့မှအဲ့ဆွန်လေးနဲ့ရည်လေးနဲ့အဲ့ဒါလေးပဲပုံပေးတော့တိတ်ပြီးတော့မအိတ်ချင်တော့မငိုက်တော့အဲကိုယ့်ရဲ့ကျင့်မဲ့အကျင့်စရဏတွေကိုကျင့်လို့ရလာဒါကောင်းမြတ်တဲ့အကျင့်လေးတွေပဲเนาะဒီကြောင့်မို့သမင်းစားတဲ့အခါမှာဆိုလဲအဲ့လိုလေးတွေကိုယ်ကတရားကိုတကယ်လုပ်တော့မယ်ဆိုရင်ဒါမသေးယုံလေးငါစားမယ်ဆိုတဲ့စိတ်နဲ့အဲ့လိုလေးလုပ်ရင်ရပါတယ်မြတ်စွာဘုရားလည်းကြောင့်မို့ဘောဇင်ဆိုတော့အတိုင်းချီကိုသိပြီးစားရတယ်တဲ့ဘောဇနာမတ်တေညုတာအဲ့တော့အင်းတဲ့၆ပါးတကား၆ပေါက်ကိုလည်းလုံအောင်ထိမ့်မယ်ဘောဇင်ရဲ့အတိုင်းချင်းသိမယ်ဆိုရင်ဟုတ်ပြီတဲ့ထောက်ဝဲဖွဲ့ခွေထိုင်လိုက်ပါတဲ့တစ်တပင်ရင်းဝါတပင်ရင်းတောတောင်ရှိုးမြောင်၆ကဘာသုတ်တန်တသတင်းញိုင်းဝမိမိနှက်သက်တဲ့နေရတချို့တလေကျော်လည်းသုတ်တန်နေတဲ့သွားအထုတ်တယ်။နော်သုတ်တန်နေတဲ့သွားအထုတ်တဲ့အခါကျတော့ဘာအားတွေကောင်းလာလဲဆိုရင်သူတတိအားတွေပိုကောင်းလာတယ်။ကိုเจ้าကိုအထုတ်တာဆိုရင်နိုင်ကျင်ကကြီးကြီးကြီးတွေဟောပါလေဟိုအသုတ်တန်နေဆိုဟိုနာ66ဆိုရင်လည်းစိတ်ကနည်းနည်းဖြစ်တယ်ဒီနာဟိုအဲ့တော့မေတ္တာပို့ပေးရတယ်တတိယထားရတယ်ကိုကငိုက်နေလို့လည်းမဖြစ်ဘူးလေအဲ့ဒါမျိုးဆိုတော့ကျောင်းပေါ်ယဟန်တော်တွေကသုတ်တန်နေထဲမှာသွားပြီးတော့အထုတ်တယ်ဆိုတော့ပို့ပြီးတော့သူကအလုပ်ဖြစ်ပါနော်အလုပ်ဖြစ်ပါတခုတော့ကြည့်တာပေါ့ငါသုတ်တန်သွားအထုတ်တယ်ဆိုပြီးတော့လိုက်ချိုးနဲ့တော့ပြနေလို့တော့မဖြစ်ဘူးပေါ့နော်အဲ့ဒါကျတော့တကယ်မယောသားတဲ့အဖြစ်သွားတယ်သုတ်တန်ဒုတင်စောက်တည်တယ်ဆိုတာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားကျောသုတ်တန်ဒုတင်စောက်တည်တဲ့ယဟန်ကိုဘယ်လိုဟောတာလဲဆိုတော့သုတ်တန်ဒုတင်စောက်တည်တဲ့ယဟန်နေခင်းမှာမအိပ်ရဘူးတဲ့နောက်ပြီးတော့အမဲတို့အဲ့လိုစီပါတဲ့အကျော်တို့အမဲသားတို့အစာရှိတဲ့ဖြင့်တာကြီးငါးကြီးတွေရှောင်ရတယ်စီပါတဲ့အကျော်တွေရှောင်ရတယ်အဲ့ဒါတွေကဘာကြောင့်လဲဆိုတော့တုတ်တန်နဲ့နေတဲ့တရက်သဘက်ကအရန်ကြိုက်တယ်။နောက်တရက်သဘက်တည်းကအဲ့ဒီအသားငါးတွေကြိုက်တဲ့စီကျော်တွေစားလိုက်သူတို့ကအနံ့တန်းရတယ်တဲ့။အနံ့ရတဲ့အခါကျတော့တုတ်တန်နေထဲမှာသွားပြီးတော့အထုတ်တဲ့ယဟန်ဟာအဲ့ဒါမျိုးတွေရှောင်ရတဲ့နေခင်းမအိပ်ရဘူး။နောက်ပြီးတော့ရွာတကြီးရဲ့ကျောင်းနိုင်ခုံကြီးရဲ့ဒီနှစ်ပါးဒီနှစ်ယောက်ကိုပြောထားကျောင်းနိုင်ခုံကြီးကိုလည်းရှောက်ထားအဲ့လိုမချောက်ဘဲနဲ့ဟိုတော့သွားပြီးတရားထိုင်တဲ့အခါကျတော့တခေါ်တမရတွေကတခါတည်းရွာနေမှာခေါ်ပြီးတခေါ်ဆိုပြေးရင်သုတ်တံပဲပြေးတာဟုတ်ပြီးမှအဲ့ဒီမှာဖွက်ပြီးမှသူတို့ကအချလွတ်တဲ့နေရာပြေးကြအဲ့ဒါမျိုးပြေးကြတဲ့အခါကျတော့ဘုန်းကြီးတွေကတရားထိုင်တော့ဘုန်းကြီးတွေတခေါ်ဆိုပြီးတော့ရိုက်ခံရအဲ့ဒါကြောင့်မို့သူကသုတ်တံဒုတင်ဆောက်တည်ခြင်းနဲ့ယဟန်ဆိုလို့ချင်းရွာစကြီးတဲ့ရွာရဲ့အကြီးကဲကိုသွားပြီးတော့ဘုန်းကြီးကဒီသုတ်တံမှာဒုတင်ဆောက်တည်ခြင်းပါတယ်တခါကြီးကိုခွင့်တောင်းပါတယ်ဆိုအတိပေးတာနောက်ကြောင်းနိုင်ဆရာတော်တဲ့အဲ့လိုအတိပေးပြီဘယ်လိုလောက်ရလဲဆိုတော့လူတွေအိတ်တဲ့အချိန်မှာသွားရတယ်သုတ်တန်ကိုလူတွေအိတ်တဲ့အချိန်မှာသွားရတယ်လူတွေမနှောခင်မှာပြန်လာရမယ်
อ่าดีพ่อนี่ต้องการดูในเท่าดีแล้วพ่อนี่ให้กูลาบีให้ตัวพอพี่รอดูดิจริงโยได้เพียตัวอลุดิมันเล่ายาวห้ามสองยาวน้องกูเล่าหนีเลยอลุกูกูกูเตียยาพูดสุดเลยใส่กูไปตัวท่าอลุมาหัวบ้านเนี่ยเออต้องการนี่มาตัวพี่รอดการเนี่ยงานเราต้องการดูในเท่าดีเลยมันเล่ายาวเลยสบีรออะไรนี่แหละบ้าพี่รอดไล่พี่รออะไรมีสวยอะไรตัวเขาเนี่ยแกยังไม่เพียเด้อะไรมีมันเล่ายาวเทียนจีอ๋อလူတွေထင်ကြီးအောင်လူတွေဒီကလက်လာပါတွေရအောင်လူတွေထင်ကြီးပြီးမှသူတို့ကကြီးညိုမှလက်လာပါရတာအဲ့ဒါမစင်ကြဲဘူးသူတို့ထင်ကြီးအောင်မလို့ပဲသူရဲ့သီလကုံကြောင့်တမာတိကုံကြောင့်ပညာကုံကြောင့်တရားဓမ္မတွေကကြီးညိုလာတဲ့တရားတရားဖြစ်ပြီးလူတွေဟာမှတကယ်စင်ကြဲတာနော်အဲ့ဒါကြောင့်ဘုရားတော်တွေဟာတင့်တော်တဲ့နေရာကိုရွေးရတယ်တဲ့အဲ့လိုရွေးပြီးတော့ဘာလို့ရမှာလဲဆိုတော့ဒါကဥစဉ်တော်အခုအဘရောအနာပါနာဆိုရင်အနာပါနာကမ္မထံလေးကိုဦးဇင်းတော်စီးဖြန်းရတာပေါ့နော်အနာပါနာကမ္မထံလေးကိုစီးဖြန်းတယ်ဆိုရင်ဒါဝင်လေလေးဝင်တယ်ထွက်လေလေးထွက်တယ်ဝင်တိုင်းသည်ထွက်တိုင်းသည်ဝင်တိုင်းသည်ထွက်တိုင်းသည်တတိလေးသာပြီးတော့မိမိရဲ့စိတ်ကိုလေလေးရှူရင်ရှူပြီးတော့သွင်းတာလေးဝင်တယ်ပြန်ပြီးလေလေးထုတ်ရင်ထုတ်တယ်လို့ဝင်တိုင်းသည်ထွက်တိုင်းသည်ဝင်တိုင်းသည်ထွက်တိုင်းသည်အဲ့လိုလေတတိလေးနဲ့သိပြီးနေအောင်အားထုတ်တဲ့အခါကျတော့စိတ်ကတည်ကြည်လာရင်ဘာတွေရလာမလဲဆိုအဲ့ဒီမှာပရိက္ခာမနမိတ်ဆိုတာကြံရောင်လာရောင်နေလို့အလင်းတွေပေါ်လာအဲ့ဒီပရိက္ခာမနမိတ်ကနေမှတခါနောက်ထပ်ဆက်ပြီးတော့အဲ့ဒီအာယုန်နေတော့မလိုက်ပဲနဲ့ဝင်နေထွက်တယ်ပဲဆက်လို့ရင်ဩဃာနမိတ်ဆိုတဲ့အင်မတန်မှကြည်လင်တောက်ပါတဲ့နမိတ်ကြီးတွေထပ်ရလာမယ်အဲ့ဒီကနေမှပฏิဘာကနမိတ်ဆိုတဲ့နမိတ်ကြီးရပြီးတော့စိတ်တွေကြည်လင်ပြီးတော့လာပြီအဲ့ဒီစိတ်တွေကြည်လင်လာတဲ့အခါရောက်တော့အဲ့ဒီမှာဥပ္ပစာရတမာတိဆိုတဲ့အဲ့ဒီတမာတိတော့ရောက်သွားအဲ့ဒီဥပ္ပစာရတမာတိတော့ရောက်လာပြီဆိုရင်တဲ့ဒါဘာတွေဖြစ်လာတော့မလဲဆိုရင်និဝရဏတရား၅ပါးတွေစပြီးကင်းကွာလာ။ကာမစ္ဆန္ဒនិဝရဏတဲ့ကိလေသာအာယုကာမဂုဏ်တွေပေါ်မှာတွေးတောကြံစီတဲ့စိတ်တွေတိတ်မပေါ်တော့။ထိနာမိတ်ဓာတ်တဲ့ငိုင်မြီးတာတွေမဖြစ်တော့ဗျာပါဒတဲ့ဒေါသဖြစ်တာကာမစ္ဆန္ဒនិဝရဏဗျာပါဒនិဝရဏဒေါသတရားတွေကိုယ်ကြောင့်တွေးဒေါသဖြစ်ဒီကြောင့်တွေးဒေါသဖြစ်ဘုလူမကျင်နှက်လိုက်ဒီလူမကျင်နှက်လိုက်ဟောမဖြစ်တော့ဘူးဗျာပါဒဥဒ္ဒစကောကုသငံကြီးတယ်တွေးဝေတယ်ကောကုသလောင်တတဖန်ပူပန်နေဟွာတော့ငါမှားခဲ့ပြီတွေးမိပြီးတော့စိတ်တွေဆင်းရဲပြီးနေတာဟိုတွေးဒီတွေးတွေးပြီးအဲ့စိတ်တွေဆင်းရဲနေတာမဖြစ်တော့ဘူးအဲ့ဒီကနေပြီးတော့မှဝိဇိကိစ္စဩဒေသကောကုသဝိဇိကိစ္စပြန်ဝင်တဲ့စိတ်တွေလည်းမဖြစ်တော့ဘူးယုံမှားတန်တရားလည်းမဖြစ်တော့ဘူးစိတ်တွေကစင်ကြယ်သွားတယ်စိတ်တွေစင်ကြယ်သွားတဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်တန်တန်မှဘလို့ဖြစ်လာပြီလဲဆိုလို့ကြည့်ရင်ထောင်ကျနေတဲ့လူဟာထောင်ထဲကလွတ်တော့ချမ်းသာသလိုအနာယောဂါဖြစ်နေတဲ့ပုဂ္ဂိုလ်ဟာအနာယောဂါတွေနှိပ်စက်တော့တီအီနဲ့တခါတည်းစိတ်တွေဆင်းရဲပြီးဒုက္ခဖြစ်တာအနာလည်းပျောက်သွားရောစိတ်ချမ်းသာရသလိုသူတို့ဘာရဲ့ကြည်ကြုံအဖြစ်နဲ့သူများခိုင်းသမျှငေါက်သမျှခံနေရတဲ့ဟာပုဂ္ဂိုလ်ဟာကြည်ကြုံဘဝမှာလွတ်မြောက်သွားသလိုတဲ့ဒါရသော်ပြပေးတဲ့ဥပမာတွေပါနော်အဲ့ဒီလိုအကျွေးတွေယူထားတဲ့ပုဂ္ဂိုလ်လည်းအကျွေးတွေကျင်းသွားသလိုကျမ်းမာရေးတွေမကောင်းနေတဲ့ပုဂ္ဂိုလ်လည်းကျမ်းမာရေးတွေကောင်းလာသလိုထောင်ကျနေတဲ့ပုဂ္ဂိုလ်လည်းထောင်ကလွတ်လာသလိုနော်သူတော်ရဲ့အစေခံကျွံဘဝနေရတဲ့ပုဂ္ဂိုလ်ကလည်းအစေခံကျွံဘဝကလွတ်တတ်ခဲ့သောတဲ့ဒီပုဂ္ဂိုလ်ရဲ့စိတ်အစဉ်မှာကိလေသာနိဝရဏတွေကျင်းလာပါလေသာဇံထိတော့မရောက်သေးဘူးเนาะဇံလောက်ထိရောက်သွားပြီဆိုရင်ကြတော့ဒီထက်ပေါ်ပြီးနည်းနည်းတဲ့သမာဓိတွေဖြစ်ကုန်ဥပ္ပစာရသမာဓိလောက်ကိုရောက်ပြီဆိုတာနဲ့
စပြီးတော့အဲ့ဒီစိတ်တရားစင်ကြယ်လာပြီ။ဒါကြောင့်မို့တမထယာနိကဝိပဿနာယာနိကဆိုပြီးယာနိကနှစ်မျိုးမှာတမထယာနိကဆိုရင်ဘယ်လိုပုဂ္ဂိုလ်ခေါ်လဲဆိုရင်အခုပရိက္ခာမနမိတ်ဩဃနမိတ်ပရိဘာဃနမိတ်ဥပ္ပစာရတမာတိဆိုတဲ့အဲ့ဒီတမာတိရတဲ့ပုဂ္ဂိုလ်နောက်ပြီးတော့သနုဒ္ဓသံတိရတဲ့ပုဂ္ဂိုလ်ကိုတမထယာနိကပုဂ္ဂိုလ်လို့ခေါ်တယ်ဝိပဿနာယာနိကကြတော့အဲ့ဒီဟာတွေမရတော့ဘဲနဲ့ယုံနဲ့ဖြစ်ပျက်တွေကိုဝိပဿနာတင်ရှုတဲ့ပုဂ္ဂိုလ်တဲ့နော်အခုမိမိရဲ့စိတ်ကစင်ကြယ်နေပြီလောဘလည်းမဖြစ်တော့ဒေါသတွေလည်းမဖြစ်တွေးဝေဓာတွေလည်းမဖြစ်တော့မိမိစိတ်မှာနိဗ္ဗာန်တရား၅ပါးကျင့်စဉ်သွားတဲ့အခါကျတော့ဒီပုဂ္ဂိုလ်ကဆက်ပြီးတော့သူ့ရဲ့စိတ်ကလေးကိုတည်ကြည်အောင်ထားပြီးတော့အဲ့ဒီကနေမှတခါတည်းပထမဇံကိုတက်သွားတဲ့အခါကျတော့ပထမဇံဝိတေဝိสารပီတိဒုက္ခเอกကတာဒီအကြည်အလင်းအာယုံလေးထဲမှာပဲတခါတည်းစိတ်ကိုထားပြီးတော့နောက်နောက်ပိုင်းကျတော့လင်းကြီးနေပြီလင်းကြီးနေပြီဆိုဟောနောက်ကျတော့အဲ့ဒီအလင်းသားအကြည်သားလေးထဲမှာစိတ်ကိုသာလေးနှလုံးသွင်းပြီးတော့အဲ့ဒီထဲမှာတင်ထားလိုက်တာနဲ့အဲ့မှာဒီအာယုံရဲ့အပေါ်မှာနောက်တင်တင်ပြနေတဲ့ဒါအခုပြောတဲ့အဲဝိတဲဒီပေါ်မှာအာယုံပေါ်မှာအဲတခါတည်းဘေးကိုလွင့်သွားရင်ဒီအာယုံပေါ်ပြန်ပြီးတော့ဆွတ်တင်တယ်နော်အဲ့ဒီအနေနဲ့ဒီအာယုံလေးပေါ်မှာသုံးတက်နေတယ်နော်ဝိစာရာဒါလေးပေါ်မှာဝမ်းသာပြီးတော့ဖြစ်နေတဲ့ပီတိနော်ဒုက္ခအဲ့ဒီအနေချမ်းသာနေတယ်ပြီးရင်အဲ့ဘဝဒီမှာတဏှာကြီးတဏှာကြီးသုံးတဏှာကြီးလေးတဏှာကြီးငါးတဏှာကြီးစိတ်ကအတိတ်နာကမပြေပဲနဲ့တည်ပြီးတော့နေတဲ့ဥပ္ပခာဧကကတ္တာဟောအဲ့သဘောလေးတွေဇိုင်းက၅ပါးလေးတွေနော်အဲ့ဇိုင်းက၅ပါးလေးတွေစပြစ်ပြီးပထမဇန်းစိုက်တယ်ဒုတိယဇန်းစိုက်တယ်တတိယဇန်းစိုက်တယ်စတုတ္ထဇန်းဒီစိုက်တယ်စတုတ္ထဇန်းတော့ရောက်ရင်ယဟန်တော်တွေဟာစတုတ္ထဇန်းရပြီဆိုရင်ဟာလေခုနှစ်ရက်လောက်တော့မှဒီဇန်ချမ်းသာနဲ့နေလို့ရသွားဘာမှရေလည်းမသောက်တော့ဘာမှလည်းမစားတော့အဲ့ဇန်ချမ်းသာနဲ့ခုနှစ်ရက်လောက်ချမ်းချမ်းသာသာနေပြီးတော့မှသူ့ရဲ့ဒီချမ်းသာနဲ့နေလို့ရရောင်းဖို့လူချမ်းသာတဲ့လက်ချမ်းသာသာတဲ့လက်ချမ်းသာတဲ့မြမချမ်းသာနော်အဲ့မြမချမ်းသာတဲ့အခုဇန်ချမ်းသာမက်ချမ်းသာပိုချမ်းသာဆိုဒီချမ်းသာကြီးတွေနော်ဇန်တွေဝင်သွားတယ်ပြီဆိုရင်အမတန်ချမ်းသာနော်အဲ့ဒီလိုလူချမ်းသာနတ်ချမ်းသာတွေတဲ့ဇန်ချမ်းသာတွေကပိုတယ်ဇန်ချမ်းသာတွေတဲ့မက်ချမ်းသာပိုချမ်းသာအဆင့်အဆင့်ပိုပြီးတော့ချမ်းသာသွားတယ်အဲ့တော့ငါဘုရားသာသနာတော်အတွင်းမှာရောက်ကြည့်လာတဲ့အမျိုးကောင်းသားဟာတဲ့အဲ့ဒီလိုတခါတည်းစိတ်ငြိမ်ရာအရာမှာထိုင်ပြီးတင်မလင်ခွေပြီးတော့ကိလေသာနိဝရဏတွေကင်းစင်အောင်မိမိရဲ့စိတ်ကိုစင်ငြိမ်သုံးသပ်ပြီးတော့ပွားများပြီးတော့နေလိုက်မယ်ဆိုရင်စိတ်အစင်မှာကိလေသာနိဝရဏကိမ်းပြီးပထမဇန်ရမယ်ဒုတိယဇန်ရမယ်တတိယဇန်ရမယ်စတုတ္ထဇန်ရမယ်ဆိုတာအဲ့ဒါယဟန်ပြုရခြင်းရဲ့အကျိုးတရားတွေပါအဲ့ဒီလိုဇန်တွေရသမာဓိတွေတက်နေတဲ့ပုဂ္ဂိုလ်ကပူလောင်မှုတွေဘာမှမရှိတော့ဘူးနော်ငြိမ့်နေတာသူ့ရဲ့စိတ်အစဉ်ကပြစ္ဆုတ်ပန်တက်တယ်လीမှာတည်ပြီးတော့ငြိမ့်ပြီးတော့အေးပြီးတော့နေတာအဲ့ဒါဒီချမ်းသာပဲအဲ့ဒီရနေပြီးတော့တဲ့မြတ်စွာဘုရားဘာဟောလိုက်လဲဆိုဝိပဿနာပိုင်းနဲ့ဟောပြအဲ့ဒီရနေမှာသတ္တုဒ္ဒသံသမာတိလောက်ထိရသွားတဲ့ယဟန်တော်ဟာတဲ့မိမိရဲ့မဟာဗုဒ္ဓယုတ်ဓာတ်ကြီးလေးပါယုတ်တရားကိုစပြီးရှုသုံးသပ်ကြည့်တယ်။အော်ယုတ်တရားတွေဆိုတာတဲ့ဓာတ်ကြီးလေးပါနဲ့ဖွဲ့စည်းထားတာပဲ။ပထဝီဓာတ်၊ဒေသောဓာတ်၊အာဘောဓာတ်၊ဝါယောဓာတ်ဆိုတဲ့ဓာတ်ကြီးလေးပါနဲ့ဖွဲ့စည်းထားတဲ့နော်တခါတည်းအစာရည်သာတွေနဲ့အဲနေတိုင်းကျွေးမွေးနေရတဲ့နော်အဲ့ဒီလိုဒီခန္ဓာကိုယ်ကြီးမာဘူဒ္ဓယုတ်ဓာတ်ကြီးလေးပါယုတ်တရားတွေရဲ့အပေါ်မှာတဲသေးချာချာကြည့်လိုက်တဲ့အခါကျတော့ယုတ်တရားတွေရဲ့မမြဲတဲ့အနိစ္စတွေအဲ့ဓာတွေရဲ့ယုတ်တရားတွေရဲ့ဆင်းရဲတဲ့ဒုက္ခတွေယုတ်တရားတွေရဲ့အစွန်းမရတဲ့အနတ္တတွေသိမှုဝိညာဉ်ဝေဒနာခန္ဓာမှုမှတ်သားမှုဒိညာစေသောတိုက်တော်မှုသင်္ခါရဆိုတဲ့ဒီနံခန္ဓာ၄ပါးနဲ့ယုတ်တရားတွေရဲ့အပေါ်မှာပိုင်းပိုင်းခြားခြားကြီးကိုသိလာတယ်တဲ့ဘလို့သိလာလဲဆိုတော့အဲ့ဒီမှာပရမညာဥပမာပေးတာပါအိမတာမကောင်းမြတ်ပါတယ်ဆိုတော့အမြောင်ရှိခုရှိတဲ့အိမတာမကောင်းမြတ်တဲ့ပရမညာတို့ကြီးကိုတဲ့လက်ဝါးပေါ်မှာတင်ပြီးတော့အဲ့ဒီပရမညာကိုကြည့်လိုက်တဲ့အခါကျတော့
อ๋อถ้าเราอภิโจลีถ้าเราอนิโจลีถ้าเราวาโจลีดีบรามยามาดีโจลีเนี่ยชื่อเดียวสุดาติดแต่แก่ตัวเลยอายุนั้นไปจ้าเลยไปงูมีตัวพี่อะอันนี้อุปมาเนี่ยเต็นซาบีก็เบราวาดียุคเดียร์นี่เองปัทวีไทยอะตัวพอดีเต็นซอยอะตัวพอดีอาวอยอะตัวพอดีวายอยอะตัวพอดีปัทวีเต็นซออาวอวายอสุดเลยมาบูได้ยุคจันจีเลยว่ายุคเดียร์นี่ฮะบรรลุพิบีบรรลุพิบีเนี่ยสุดาโกเมียนเนี่ยไปไม่ช้าใจนี่ก็เมียนลาเลยยุคเย่พิจารพิจารีเมียนตลอดนังคันดาเลวาเย่ဖြစ်မှုပြတ်မှုတွေအားလည်းတိမှုတွေအားလည်းဖြစ်ပြီးပြတ်တဲ့ခန္ဓာတွေလည်းဖြစ်ပြီးပြတ်မှတ်သားတွေလည်းဖြစ်ပြီးပြတ်စေသောတိုက်တွန်းတာလည်းဖြစ်ပြီးပြတ်အော်နံခန္ဓာ၄ပါးဆိုတာလည်းပဲဖြစ်ပြီးပြတ်နေပါလားဥဇဏောတရားဓမ္မဝေဒနာပြုတယ်ဆိုဝေဒနာရဲ့အနေစာကိုမြင်တယ်ရုပ်ချွင်ရုပ်ရဲ့အနေစာကိုမြင်တယ်အဲ့ဒီလိုရုပ်တရားနံတရားရဲ့အပေါ်မှာအနေစာရဲ့လက္ခဏာတွေဒုက္ခလက္ခဏာတွေအနတ္တလက္ခဏာတွေတင်ပြီးတော့ရှုတဲ့အပိုင်းကိုရသော်ပြအဲ့ဒါယုံ난တွေ꿰သွားတဲ့အပိုင်းကိုပြရမို့ဦးဇင်းတို့ဒကာတော်မတွေကရသော်ပြဒီလိုယုတ်တွေမမသိနာနေမမသိပဲနဲ့ယုံ난မ꿰ပဲနဲ့မသေးသေးခြင်းမူယုံ난မသိပဲနဲ့တိုက်ခြားမသိပဲနဲ့သေသွားရင်အနှစ်တရားနေပင်နေရာညာတော်လဲလူဖြစ်ကြောမနာဘူးရသော်ပြကနောက်ရမို့ဦးဇင်းတို့ဒကာတော်မတွေကမိမိရဲ့ခန္ဓာကိုယ်မှာမာဘူးဓာတ်ရောဓာတ်ကြီးလေးပါးတွေဘလို့ဖြစ်ပြီးဘလို့ပြက်နေလဲဆိုရင်အောင်လို့ရမှာနော်ညင်အောင်လို့ရမှာလွယ်လွယ်လေးနဲ့တရားဆိုတာမရဘူးနော်ဇကုတ်ဇခဲနဲ့ကြိုးစားပြီးမှရတာအောက်ဘွားရောဟဲအင်းဟဲတခါတည်းသောတာပန်ဖြစ်စေလုံးလို့မရပါဘူးမိမိရဲ့ဇွမ်းနဲ့လုံးလာနဲ့ဝီရိယနဲ့ကဲဟုတ်ပြီပထဝီဓာတ်ရဲ့သဘောတေသောဓာတ်ရဲ့သဘောအာဘောဓာတ်ရဲ့သဘောဝါယောဓာတ်ရဲ့သဘောဘလို့လဲဒီဓာတ်သဘောတွေကဘလို့ဖြစ်နေတယ်ဘလို့ပြက်နေလဲအဲ့ဒီဖြစ်ပြနေတဲ့အဲ့ဒီဓာတ်သဘောတွေဟာငါကိုယ်လည်းမဟုတ်ငါဥစ္စာလည်းမဟုတ်ငါလည်းမဟုတ်မိမိရဲ့အတ္တကိုဒီပေါ်မှာခွာပြီးတော့ဖောက်ပြန်တဲ့ရုပ်ရဲ့သဘောကြောင်းညွတ်တတ်တဲ့နာယသဘောခန္ဓာတတ်တဲ့ဝေဒနာသဘောမှတ်သားတတ်တဲ့သိညာသဘောစေသောတိုက်တွန်းတတ်တဲ့သင်္ခါရတရားတွေရဲ့သဘောဆိုခန္ဓာ၅ပါးယုံနာနှစ်ပါးရဲ့အပေါ်မှာအနိစ္စကိုလည်းမြင်အောင်ရှုတယ်ဒုက္ခကိုလည်းမြင်အောင်ရှုတယ်အနတ္တကိုလည်းမြင်အောင်ရှုတယ်တဲ့အနိစ္စလက္ခဏာမမြင်ရင်ဒုက္ခလက္ခဏာမမြင်ဘူးဒုက္ခလက္ခဏာမမြင်အတ္တလက္ခဏာမမြင်ဘူးတဲ့ဒါကြောင့်မို့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့၃ပါးကိုတင်ပြီးတော့အဲ့ဒီမှာရှုလိုက်တဲ့အချိန်ရောက်တော့အဲ့ဒီပုဂ္ဂိုလ်ဟာယဟန္တာဖြစ်ကိုဖြစ်သွားပြီတဲ့သောတာပန်ဖြစ်တဲ့သဂရဂံဖြစ်တဲ့အနာဂံဖြစ်တဲ့ယန္တာဖြစ်တဲ့အဲ့ဒီယဟန္တာဖြစ်သွားပြီဆိုရင်လည်းပဲအဲ့ဒါသာသနာတော်ထဲမှာဝင်ရတဲ့အကျိုးပဲအဲ့ဒီအနေပြီးတော့ဒီမထေမြတ်ကြီးတည်တဲ့သူရဲ့တမာတိရဲ့အရှိန်ကြောင့်ကိုဝေနိဝါသနုတ္တိညာအတိတ်ဘဝတွေအကုန်လုံးကိုလည်းပြန်ပြီးတော့မြင်နိုင်တယ်နော်အနာဂတ်ဘဝတွေအားလုံးကိုလည်းလှမ်းပြီးတော့ကြည့်နိုင်တယ်ဒိဗ္ဗစက္ခုညာနော်အနည်းအဝေးတည်ပြီးတဲ့တ ত্ত্ব ဝါတွေတည်ဆုံးနေတဲ့တ ত্ত্ব ဝါတွေအကုန်လုံးဘယ်ပုံရောက်တယ်အစဒီကဘာနဲ့ဘောကဘာဘာတွေကြည့်တယ်ဒီစัจจဝလားဒီဟောစัจจဝလားဘာတွေကြည့်တယ်ဒီအကုန်လုံးသိနိုင်တယ်မြင်နိုင်တယ်ပရသေတာဝိသန္နနာဆိုတဲ့သူတော်ဘာစိတ်အကြံနေအကုန်လုံးကိုသိနိုင်တယ်ဘယ်သူကဘာစိတ်ကြံနေလဲဆိုတာအကုန်သိတယ်ဘာကြောင့်သိတာလဲဆိုတော့စိတ်တာနုပတနာကိုပိုင်ပိုင်နိုင်နိုင်လောက်ထားလို့တဲ့မိမိရဲ့စိတ်တွေကိုသေးသေးချာချာစစ်ဆေးထားမိမိရဲ့စိတ်ကိုရာဂဖြစ်ဖြစ်တဲ့စိတ်ဒေါသဖြစ်ဖြစ်တဲ့စိတ်ဘောဖြစ်ဖြစ်တဲ့စိတ်အဲ့ဒီစိတ်တွေကိုတစ်စိတ်ပြီးတစ်စိတ်ဒီစိတ်တွေကိုဖြစ်မှုပြတ်မှုတွေရသဘာဝတရားတွေကိုအကုန်လုံးသေးသေးချာချာညံနေတဲ့အကုန်ကြည့်ရှုထားတဲ့အခါကျတော့ဒီပုဂ္ဂိုလ်ဒီတဲ့သူတော်ဘာစိတ်အကျံဘသူဘာကြမ်းနေလဲဆိုတာကအကုန်သိနေတော့တာအဲ့ဒီလိုအဲ့ဒီဝိရဗိညာဉ်နေတဲ့ကွာမြေချိုးမောပြန်တကောဇံကိုဒီရနေပြီးတော့ခန္ဓာကိုယ်တစ်ခုတည်းကနေတထောင်ခွဲချင်းခွဲလို့ရတဲ့ကျင်စုလပတ်မထေရို့လို့ခန္ဓာကိုယ်တထောင်ခွဲတာလာပြီးတော့ပြင်းနေအဲတခါဘလုံးမျက်စိလဲသွားမှတော့မသိဘူးဘယ်နဲ့ဘုန်းကြီးတွေလည်းမရှိဘူးပြောပါတယ်เจ้าเนี่ยจริงๆพุ่นนี่เนี่ยแหละอป้านี่อันตรายบาล่ะเบญสุลปันมาอาชินพระสุลปันมาเทจั่วတော့อาชินพระสุลปันมาเทเบมาร้องพระสุพุ่นนี่เวพุ่นนี่เวဆိုပြောတာတထောင်လုံးကสุลปันนี่เวแค่နေပြီအကုန်လုံးကလည်းสุลปันတစ်ပါးဒီမှာတထောင်လုံးสุลปันဆိုတော့နေရာพุ่นนี่လက်ဆွဲလိုက်တော့မှပြန်နေ999ယောက်ကအကုန်လုံးไอ้พุ่นนี่ကအကုန်ပျောက်ထွက်သွားပြီတစ်ပါးတည်းဖြစ်သွားတယ်အဲ့ဒါสุลปันမထေတော့ကနေမှာခံသိပြနာတော့ပဒါဒနဂါမင်းကြီးတို့ရှင်မောကလန်သွားပြီးတော့နှိမ်နှင်းတော့မယ်ဆိုတဲ့အခါရောက်တော့
ရသော်ဗျာကျေသာသတိထားတဲ့မမဗျာဒီလိုနဂါးမျိုးအတွက်တကောင်မဟုတ်ဘူးတပည့်တော်အကောင်တထောင်လဲဆုံးမနိုင်ပါတယ်ဆိုပြီးမှတခါတဲ့သူ့တဲ့ကြီးတဲ့နဂါးကြီးဖန်နေပြီးတော့မလုပ်လိုက်လဲတခါတဲ့ဖိညှက်ထားတာပေါ့နော်ရှင်မောင်္ဂလာကအဲ့ဒါမျိုးဒေါသတော့မရှိပါဘူးယဟန္တာကြီးဆိုတော့နော်ဟိုတန်ခါဒီတန်ခါပရိသတ်မစင်ကျဲတော့ကလည်းရှင်မောင်္ဂလာမထေရကြီးမလုပ်လဲဆိုတော့အရှင်ဘုရားတန်ခါဒီကိုမမြင်သေးပါနဲ့တညာလုံးအဲ့ဒါအာမြတ်စွာဘုရားပါတိမောဩဝါဒပါတိမောမပေးဘူးလေအညာလုံးမပေးတော့မနဲ့မိုးလင်းတဲ့အချိန်ကျမှအဲ့ဒါချက်သားတော့တဲ့ဘုရားရှင်ကဩဝါဒပါတိမောပေးတယ်ဆိုတာစင်ကြဲတဲ့ပြိဿမပေးတာမစင်ကြဲတဲ့ပြိဿပိုင်းမပေးဘူးတဲ့ဆိုတော့ရှင်မောင်္ဂလံဗာနဲ့ကြည့်လေအဲ့ပရသိဒဝိသနာညာနဲ့ကြည့်တာသူတို့ကစိတ်စင်တွေဟုန်လိုက်ကြည့်တာဘယ်ယဟန်ဟာသီလပြည့်နေတဲ့ယဟန်လဲကိုကျင်တရားမကောင်းဘူးလဲကြည့်လိုက်တော့အဲ့ဒီမှာလေအဲ့ဒီယဟန်တော်သွားတွေ့တော့အရှင်ဘုရားကြွားအဲကြွားလို့ဟောလည်းမကြွားဘူးပေးထိုင်နေတာကဲဒီလောက်ပေးထိုင်နေရမလားဆိုဘာလို့လဲဆိုရှင်မောက္ခလလက်မောင်းကနေဆွဲထုတ်တယ်တဲ့နော်ရှင်မောက္ခလအခုလည်းနန္ဒောကနန္ဒနဂါမင်းကြီးဆုံးမတော့မယ်ဆိုတဲ့အခါကျတော့ကဲဘုရားအန်တုကျင်တဲ့နဂါသူ့ထက်နှစ်ဆလောက်ကြီးအောင်တကိုးဖန်သိမ်းပြီးတော့တခါတည်းဖိညက်ထားတာအမလေးရှင်ဘုရားတော်ပါတော့တော်ပါတော့ကြောက်ရပါပြီဩဝါဒဒါတည်းကဘာတွေလဲဆိုတော့တကိုးဖိညက်အဲ့တော့ငါဘုရားသာသနာတော်တွင်မှာရောက်ကြည့်လာမယ်ဆိုရင်ကိလေသာအာတော်တွေအကုန်လုံးလည်းကုန်ခန်းပြီးတော့ငြိမ်းအေးတဲ့ပစ္စုပန်တဲ့တဲ့မှာအင်မတန်ငြိမ်းအေးတဲ့ဘဝပိုင်ခြင်းကြီးလည်းဖြစ်တယ်။ရေချိုးမောပြန်တကောဇံမြင့်တကွာအဘိညာဉ်နေနောက်ရှိဘဝနောက်ဘဝတွေရှိဘာဖြစ်မယ်နောက်ဘာဖြစ်မယ်အရာအလုံးကိုအကုန်လုံးသိနိုင်ခြင်းမြင်နိုင်ခြင်းဆိုတဲ့ဒါအကျိုးတရားတွေမှန်သမျှအကုန်လုံးရပါတယ်။ဒါသမီးညာဖလာတကိုပြဆိုပြခေါ်လိုက်တာเนาะအဲ့ဒီအကျိုးတရားတွေအကုန်ရတယ်လူဘဝနဲ့ရနိုင်မှမလားမလွယ်ဘူးเนาะဒီဟာမျိုးတွေရဖို့ယဟန်ဘဝမှာနေရတဲ့တောင်ဒီအကျိုးတွေရဖို့ကတာမန်နဲ့မရဘူးရကုတ်ရခဲကိုလုံနေတဲ့ပုံပုံများမှာရမှာเนาะအစာချောင်းနေချောင်းလေးတော့ပေါ်ပေါ်နေုံလေးတော့နေဘလို့မှမရနိုင်ဒီလုံတရားเนาะအဲ့ဒီအခုပြောတဲ့ပထမဆုံးဒုတိယဆုံးတတိယဆုံးသတုထသာမပြောနဲ့ဥပစာရသမာဓိလောက်ကိုခုခေတ်မှာဒါဥစဉ်တို့အာထောရတဲ့ပုံကိုဒီလာနေနဲ့ကြည်ပြီးလုံယူကြရတာလေဥစာရသမာဓိလောက်တော့မှတော့သမာဓိတွေလဲလာကြနော်အင်မတန်မှခက်ခဲလာကြသမာဓိတွေရဖို့အဲ့ဒါကြောင့်မို့ဥစဉ်တို့ဒါတာမင်ညာဖလားသုတ်တံမှာမြတ်စွာဘုရားကအဲ့ဒီအကျိုးတရားတွေအကုန်လုံးပြန်ပြီးတော့ဟောပြီးတော့မှအစာတသမင်းကအရှင်ဘုရားတဲ့ကြီးညိုလိုက်တာကြီးညိုလိုက်တာဘုရားဘာလို့လဲဆိုတော့အစာပိုင်းတော့ဟိုသူသူအခြားဆရာတွေသူကမေးဖို့တယ်လေ။သွားပြီးတော့တခါတည်းတိတ်တိတ်ဆရာကြီးခြောက်ရောက်သည်ကြံတဲ့တပည့်တွေကလွတ်တော့သူမသွားကျင်လားအဲ့ဒါလည်းပါတယ်။သူတပည့်တွေအာကျွန်တော်တို့ဆရာကြီးကဘလို့တကောကြည့်ပါလေနာမည်ကြည့်ပါဘလို့ပြောပြောသူကတိတ်တိတ်ဆရာကြီးခြောက်သည်မသွားကျင်ဘူးဆိုတော့သူကိုယ်တိုင်မေးခဲ့ပြီ။ပိန်းနေပြင်မေးပါတယ်ဆိုမှတည့်ရပင်ဖြေလို့ဖြေတရမေပိဋကပင်ပြောလို့ပြောနေသလိုပဲဒီယဟန်ပြုတ်ခြင်းရအကျိုးမဲပါတယ်ဆိုမှအာဟိုဟာလို့ရင်ဟိုလိုပြည့်စည်တဲ့ဒီဟာလို့ရင်ဒီလိုအကုသိုလ်ကောင်းမှုလုပ်တာအပြည့်ပြုတ်ဟိုပြောဒီပြောနဲ့ဒီပုံကိုယ်တွေတိုက်ပြားနေကိုနှင်ထုတ်ပြစ်ချင်တာတဲ့ဩငါသူတော်ကောင်းတွေကိုနှင်ထုတ်ရတာမကောင်းပါဘူးဆိုတဲ့စိတ်လေးကြောင့်တာဒီပုံကိုယ်တွေခြံထားခဲ့တာအခုကြတော့အရှင်ဖျားထံပေါက်မှာတပည့်တော်အခုယဟန်ပြုရခြင်းရဲ့အကျိုးတရားတွေအကုန်သိရပြီဗျာအင်မတန်မှလည်းဝမ်းသာလှပါတယ်ဗျာအရှင်ဘုရားတပည့်တော်ဒီဖခင်မဲတော်ကြီးရဲ့အပေါ်မှာတပည့်တော်ပြင်မာခဲ့ပါပြီဗျာဒီပြင်မာတဲ့အတွက်လည်းတပည့်တော်မှာအဲ့လိုမရအစလိုမဝင်တပည့်တော်မှာတောကကြီးနှိမ့်ဆက်ခဲ့ရပါပြီဗျာတပည့်တော်ရဲ့ဒီအမှားကိုအရှင်ဘုရားရှင်းပေါက်မှာဝန်ချတောင်းပန်ပါတယ်ဗျာတပည့်တော်ကိုခွင့်လွတ်တော်မူပါဖေဟာရသော်ဖေဟာတပညာရှိသူတော်ကောင်းတွေလှုပ်တဲ့အလုံးကိုမှားရင်မှားတယ်လို့တောင်းပန်နော်အဲ့ဒါပညာရှိသူတော်ကောင်းတွေအလုံးတဲ့အဲ့ဒီအလုံးလှုပ်လိုက်တဲ့အခါကျတော့အဇာတတမင်းတို့အယံကိုအကျိုးတရားတွေများသွားတယ်ဒီသုတ်တန်ကြီးဟောပြီးတဲ့အချိန်မှာပဲအဇာတတမင်းဟာမြတ်စွာဘုရားယနေ့မှစ၍တပည့်တော်ဒီမြတ်စွာဘုရားရဲ့တပည့်သာဝကလို့တပည့်တော်ကိုမှတ်တော်မူပါဗျာလို့ရသော်ဘုရားထံမှာတရဏဂုံတီလတည်သွားတဲ့ပုဂ္ဂိုလ်ဖြစ်သွားတယ်။အဲ့ဒီကနေသူထွက်သွားပြီးတော့မကြခင်မှာပဲရသော်ဘုရားက
ယဟန်တော်ဒီပြောတယ်ချက်သားတို့တဲ့အစာတသမင်းဟာကိုယ့်ကိုယ်ကိုတူးဖြိုခဲ့တာအကယ်၍သာသူဟာသူ့ရဲ့ဖခင်မဲတော်ကြီးကိုသာမတတ်ခဲ့ဘူးဆိုရင်ဟောဒီသာမင်ညာဖလားသုတ်တန်ကြီးကိုနာယူပြီးတဲ့အချိန်မှာပဲလိုက်ပြီးတော့တရားနာရင်ရှုမှတ်ပွားများရင်နာယူရင်းနဲ့သောတာပတ္တိမဂ်ဖို့ကိုရပါလိမ့်မယ်သောတာပန်ကြီးဖြစ်ရမှာအခုတော့လွဲသွားပြီချက်သားတို့တဲ့ဒါဘယ်သူမပြုတ်မိမိအမှုသူကိုယ်တိုင်သူ့ရဲ့ဖခင်မဲတော်ကြီးကိုတတ်ခဲ့လို့ဒါပေမဲ့ဦးဇင်းတို့သူဟာနောက်ကျတော့ဘာဖြစ်မလဲဆိုတော့အခုဒီများစွာဘုရားထံမှာဝန်ချတောင်းပန်လိုက်တယ်များစွာဘုရားပရိနိဗ္ဗာန်ပြုဖို့ရှင်းနဲ့အတွင်းလို့ဆိုကြတယ်ရှင်းနဲ့လောက်အလိုပေါ့နော်အဲ့ချိန်မှာရှင်ဒေဝဒတ်ကလည်းမြေမျိုးသွားပြီ哦ဒီချိန်ကာလလောက်ရှင်ဒေဝဒတ်လည်းမြေမျိုးသွားပြီသေသွားပြီရှင်ဒေဝဒတ်ကြီးလည်းအဲ့ဒီတော့သူလည်းတံခွေကနေတော့ရကုန်ပြီလေရကုန်ပြီကြောက်လန့်ပြီးတော့သူ့ရဲ့အပေါင်းဖော်ပြတဲ့ရှင်ဒေဝဒတ်ကလည်းရသော်ဖျားကိုဒါအခုလို့ဒီကြောက်တုံးကြီးတွေနဲ့လှိမ့်ချတန်ခါတွေတင်းခွက်သွားတဲ့အချိန်ကတက်တော့80ကျော်ပဲလေအဲ့ဒီအချိန်ကျမှရှင်ဒေဝရကလည်းရသော်ဖျားလုံတာဆိုတော့အဇာတသက်ကအခုကိုးွယ်တော့ရသော်ဖျားပြိဋိဘံပြုခါနန္ဒီရှင်းနှစ်လုံးလို့အဲ့ဒီလိုစာမှာတော့ပြကြအဲ့ဒီအချိန်လောက်ကနေစပြီးတော့မှတခါတည်းကိုယ်တို့ကောင်းဖို့လို့အကြီးအကျယ်လုပ်တာပထမတန်ခါယန္တနာတင်းတဲ့မင်းကြီးဖြစ်ခဲ့တယ်အဲ့ဒီကနေကုသိုလ်ကောင်းမှုတွေလုပ်သွားပြီးတဲ့အကျိုးကြောင့်မဟာဝီသီငရဲမှာဩရှင်ဒေဝရာကြီးကမဟာဝီသီမှာနော်ရှင်ဒေဝရာကြီးကမဟာဝီသီမှာတခါတည်းသူ့ရဲ့ခန္ဓာကိုယ်ကြီးကမတုံ့လောက်သောဖះခြင်းကိုပြမခဲ့သည့်အတွက်ခြေထောက်မှာလည်းခြေဖမိုးဒီအုပ်ထားတယ်ခေါင်းကြီးကလည်းအုပ်ခံထားလက်တရားလည်းဟိုဘက်ဒီဘက်တန်လုံးကြီးတွေတန်နေနဲ့ညိုက်ဖောက်ထားတယ်ဝမ်ဘိုက်တွေမှာဘိုက်အကုန်လုံးပါဇက်တွေအကုန်လုံးတံပိုက်လုံးကြီးနဲ့ထောပြီးအောင်ထက်တာเนาะအဲ့ဒီလိုရက်ရက်ဆက်ဆက်ကိုတုံလုံးသောမှုမရှိသောဖျားခြင်းကိုမျက်မှားသိတော့မတုံမလောက်လှုပ်လို့ရှက်လို့မရဘူးခံရတယ်အခုအဇာတတကကျော်အဲ့ဒီမဟာဝီသီမှာအဲ့ဒီလောက်မခံရဘဲနဲ့လောဟဂုံမီဆိုတဲ့ငရဲမှာအနှစ်6တောင်းအဲ့ဒီမှာသူဟာအနှစ်6တောင်းငရဲခံရမယ်အဲ့ဒီကနေလွတ်လာရင်ပိစေကဗုဒ္ဓအဖြစ်နဲ့ကြွတန်းဝင်ပါလိမ့်မယ်ဒါတာမင်ညာဖလားသုတ်တန်ကြီးဒါဇာတသမင်းရဲ့သမိုင်းကြောင်းလေးပါဒီနေ့ဥဇင်းတို့တရားဓမ္မတွေအကျဉ်းချုပ်လေးပြန်မှတ်ရမယ်ဆိုရင်ရသော်ဖျားသာသနာမှာယဟန်ပြုခြင်းရဲ့အကျိုးအရောနော်လူဘဝနေယဟန်ပြုရင်ရှင်းမြေတွေတော့ချက်ခိုးရတာပေါ့နော်တိုင်းသူပြည်သားတွေလည်းအကုန်ချက်ခိုးရဖူးမြော်ရနော်ကိုယ့်ရဲ့အစေခံလုပ်လို့မရအဲ့ဒီကနေမှကိုကျင့်တရားလေးကောင်းမွန်စွာနေပြီးတော့သူ့တက်လည်းမတက်သူတို့ဘာလည်းမငင်းတဲ့မလိမ်မညာမကိုမွက်သူတို့ဘာသားမရမကျွလုံးအိန္ဒြေ6ပါးတက္ကသိုလ်6ပါးမလုံအောင်ထိပြီးတော့မှမိမိရဲ့စင်ကြဲတဲ့သီလတွေကိုဆူလာသီလဆိုတဲ့နော်အဲ့ဒီသီလတွေကိုလုံအောင်ထိမယ်မေဇိမသီလဆိုတဲ့ပွဲတွေဇာလန်းတွေသဘင်တွေလက်ဝဲတွေလောင်းကစားဝိုင်းတွေဒါတွေအကုန်လုံးချောင်ချမယ်ဘုန်းကြီးတွေလောင်းကစားလုပ်ခြင်းပြုခြင်းဒါတွေဟာလည်းလောဘနောက်လိုက်ကြတာကိုဆင်းရတာပဲเนาะအဲ့တော့ဒါတွေလည်းမလုပ်တော့ဘဲနဲ့အကုန်လုံးအဲ့ဒီလိုလောင်းကစားခြင်းတွေပျော်ပါခြင်းတွေကိုအကုန်ချောင်ချမယ်နောက်ပြီးတော့ဝေကျေရလက်လာပါတွေရလို့မှုအတွက်နဲ့ဘေးရင်ဟောကြဓာရဲ့ဓာစင်လုံးကြအစေခံတွေလုံးကြဇာနေမတ်တွေဖိုးရင်မရဘဲနဲ့လူတွေအထင်ကြီးအောင်ဇာနေမတ်တွေဖိုးရင်ပြောပြကြတခါတည်းခေါင်းပါတဲ့အကျင့်ရှိတဲ့ပုဂ္ဂိုလ်မျိုးတွေလို့အထင်ကြီးအောင်ဖြောက်လုံးပြကြအဲ့လိုမျိုးတွေမလုပ်ဘဲနဲ့ဇူလာသီလမြသိမသီလမဟာသီလဆိုတဲ့သီလတွေကိုလည်းလုံခြုံမယ်မျက်စိတကားကိုလည်းစောင့်နေနားတကားစောင့်နေနှာခေါင်းကြားကိုအာယုံ၆ပါးတကား၆ပါးဗတ္တိနဲ့တတိသမ္ပဇဉ်ညာနဲ့နေတယ်ဘောဇင်အစာတောက်ကိုသေးသေးချာချာတခါတည်းအတိုင်းရှိနဲ့စားတယ်ထောက်ဝဲဖွဲ့ခွေထိုင်ပြီးတော့မှမိမိနှက်သက်တဲ့ကမ္မဋ္ဌာန်းတစ်ခုကိုယူပြီးတော့အဲ့ဒီကနေမှပထမဇန်ရအောင်လုပ်တယ်ဒုတိယဇန်တတိယဇန်စတုတ္ထဇန်နဲ့ရအောင်လုပ်တယ်အဲ့ဒီကနေမှဝိပဿနာဉာဏ်နဲ့ဆင်ញံသုံးတာပွားများပြီးတော့တခါတည်းသောတာပန်တခါကအနာဂံယဟန္တာကြီးတွေဖြစ်အောင်လုပ်တယ်အဲ့ဒီကနေမှနောက်ဆုံးတခါတည်းဒီသမာဓိရဲ့အချိန်အဟုန်နဲ့သမာဓိတွေကနေမှပြန်ပြီးတော့အဘိညာဉ်ပါရကဇန်တွေကိုရအောင်လုပ်ပြီးတော့အတိတ်ကိုသိနိုင်တဲ့အနာဂတ်ကိုသိနိုင်တဲ့မြေကျုံမိုးပြတဘောဇန်တွေအကုန်လုံးရနိုင်တဲ့
အကျိုးတရားတွေရပြီးတော့လောကကြီးထဲမှာအင်မတန်မှရိမ့်အေးတဲ့ဘဝပိုင်ခြင်းကြီးဖြစ်သွားပြီတဲ့လောဘလည်းမရှိတော့ဒေါသလည်းမရှိတော့ဘူးမောဟလည်းမရှိတော့ပူလောင်မှုတွေလည်းမရှိတော့တဲ့မရှိတော့ဘဲနဲ့ရိမ့်အေးတဲ့ဘဝပိုင်ခြင်းကြီးဖြစ်သွားပြီတော့အဲ့ဒါသည်ယဟန်ပြုရခြင်းရဲ့နောက်ဆုံးအကျိုးပါနောက်တာအိုးမှုနားမှုသိမှုလည်းမရှိတော့ဘူးနောက်တာဒုက္ခမှန်သမျှအကုန်လွတ်ပြီဆိုတဲ့ဒီအကျိုးတရားကိုငါဖျားသာသနာတော်တွင်မှာယဟန်ပြုတဲ့ပုဂ္ဂိုလ်သည်ငါဖျားအဆုံးမနဲ့အညီနေတဲ့ပုဂ္ဂိုလ်သည်ဒီအကျိုးတရားတွေကိုရပါလိမ့်မယ်လို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့အတွက်ကြောင့်တခါတခါမှာအပေါင်းသူတော်ကောင်းတို့တွေဒီလည်းပဲဒီသမင်ညာသုတ်တံဒေသနာဝနာယူပြီးတက္ကလာအာယု၆ပါးတက္ကလာ၆ပါးဘလုံးကျော်စွာတိတ်ပြီးတော့တတိတရားသမာဓိတရားတွေရအောင်ကြင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုပါဖေယျ